Jan Tua Dini Nasumbi Nivehi. Achinya and Jan Tetsi. Set them. Her Jan Tua go Manirunga do bay. And no dandy, Bosa, Sorana, Abia, Saka Tua. Legu she take a do babi dole, Sreka Jaro, and no dandy, Bosa, Sorana, Lunum be dole. Hola. A who bay dwani ale? Abia Saka. We as a gazra balutale, Dauman. We as a gazra balutale, Dauman. A bim madin, Todab and Babu. Mailing machine, a mabosa Babu. A bim madin, mailing machine, Dauman, cheap. Palipchile, Mele. Dauman Alipile. A bim madin's rod, Todab, a show like dog. Mailing machine's rod, both up, show like dog. Both up, show like dead, that job. A mego, bianchi, there, David Biale, show like dog. Debut like the Bosa, ye, draw that, then ye, a day baby, and ye, cho, Pali, Tebby, Dauman Ali, be as a galley Tebby, like the other solution. A bee as a god, a bee as a god, a trap, chitwa about it. A bee as a god, hobby. Dauman de Sugrega die, a bozi lead and ne la. I'll got Gruga, what had a lead and la. Aujo lead and Bob, yeah, Mima Nane down Bioin. Aujo lead and Nebuare, a bozi lead and Nebuya wood. Toby, busy. A don't know lady, she mallet didn't get beat up only. I don't hold a nigger to be a rule. Begu dwagele. Te what dead dog do? Tara ni be like. Binion ni or be like. Binion ni may be do no? Okay, Tinny, te what dead dog do? Binion ni. A bee as a god, gentle biaval, the lumima bobia. Be gentle, be pip, gentle, ye, me, ya, the pap, she did the job. Sasep, she did the job, she uswa. Sasep, tayabar, eh? Okay, Sasep, do you want a dog? Lula him, Jimmy. Gada sura bal, babale. Look at that. Kadas Ravale. Palo de Lelo Mijin, Dugu Mia Le. Dagumed on Jagabale. Araline, the Dataline, Bonnie Dog. Doesn't you want that dog here? Pago, Bia. Bain Divian, Pago, Bia. Kriya was my Kriya Bia Bobia. Two and a hobo. Quaching Kriyago, ya. Hobby he quitted the quay a quay canyade, quay jump yet there, quaging Riasa the Abbey. Tin quay like Sansa the Abbey, build as a guard, the video to Loga. Will you, Susan, the Gapchet, the Jan Dugo, Binye, Ni, Tredelo, the look of Arabia. Hobby, paying deep in quaging Riago, ya. They what a dopian, quitted do Dugo, ya. Ah, boy, ye, two jajaga, bosa. Abo go bio de ka tibiro do ka bousa de ti tan sorana de ti tan abhiya saka de ti tan tou ku ma ba mo la ma ba abo bio me he bousa shu daw ga ma bia so ro bi lo sorana twet shu daw ga la so ti di ma u ba lo abhiya saka twet shu daw ga ma bia so ya ti di ma u ba lo abo tou ku athu le he abo tou ku athu he pi se he sa me he phu ji wa ka sa la he Sasso. Say, Tagara, say, say, Adi, Pendi Udabadi, Quadi, Quadi, Yago, Majora Mui, Yam Quadi, Yai, Quadra Dugo, say, I'm Jazo Yadi, Mombalo, Yam Quadi, Yai, Quadra Dugo, say, I'm Jazo Ramuao, Ido, Tamata, Wesi, Dogo, Jazanga, Logi, Ramuro. Lola, hey, they beg her.
ဘာကြောင့်လဲမေးပု္ပ္ပာမပါတဲ့အကြောင်းဘာပြန်เสียမလို့မေးပု္ပ္ပာမလို့အာလုံးစုပေါင်းညီညာအောင်ကြောင်းဖြာဤရှင်ရပါဆရာเทวดาตัวโตปัญญานี้เฮ้ดีกว่าจ้ะน้อมส่งไปบานี้เลยเฮ้ปรมัตตินี้ปรมัตตินี้เฮ้ปรมัตตินี้จ้ะတော့ตราสาเสร็จแล้วปรมัตสาเสร็จล่ะปรมัตสาเสร็จปรมัตสาเสร็จสรว่าติติจาจาပြောတော့บาสาเสร็จปรมัตสาเสร็จปทันนี้สาเสร็จบาสาเสร็จเลยเฮ้ปทันนี้สาเสร็จだจังเทวดาตัวก็กัตตาบิณิกากัตติสรว่ากัตตาเนี่ยกริยาเสร็จบาจาตันยังကတ္တာကရိယာဆက်တဲ့အတွက်ကြောင့်သဟဇာတနဲ့ဆက်ပါပေါ့ဗျာ။ဒေဝတတော်ကဆက်လိုက်ပါမ။ဒေဝတတော်ကဒီဝေသာသာတာပစ္စယပံဖြစ်ပြန်ဆက်ဤဟုတ်ပြီ။ပြီးစီဗိန္ဒီဖြင့်ပါကိုဗျာ။သာသာပစ္စယပံเทวดาตอဖြင့်ဘာကိုဗျာသာသာပစ္စည်းကိုဗျာကြီးစေဟဲ့ကဲဒီတခါကြတော့ကဲဗရိတ်ကြီးပဲလုံးလိုက်ပါဦးဟာအရှင်အနာဂရဆရာဆရာတိဘိညုသောဘာဖြင့်သာသာပစ္စည်းဘံကိုမိတ္တရောမူ၏ယင်းသာသာပစ္စည်းဘံဤသာသာပစ္စည်းကိုဆရာမပြတ်သွေးရဒီဒီမောပါရောယေသာဇာတာပိပစ္စယုပံဤသာဇာတာပစ္စည်းကိုဆရာပြဆိုတော်မူပါဩဤသို့ဓမ္မကျော်ရဝိဤသောကြောင့်ဘုဂုမြာခြင်းကလူရှိတော်မူသောသာဂရဆရာသည်ဧဝရတောဥသောပံကိုမိတ္တတော်မူ၏အားလုံးဟေ့ယေသာဆိုရင်ရှင်ပြမြတ်ရပြီပေါ့တန်ခံတို့ကြရင်လည်းပဲကမ္မကံမီအနေနဲ့ဆက်ပြီးတော့သွားလို့ရတာပဲဒါတော့ဆိုရင်ရှင်ပြမြတ်အထွတ်သဘောကျသွားပြီလို့တပည့်တို့ယူဆပါတယ်အဲ့တော့ဘယ်ဟာပဲဖြစ်ဖြစ်ဘယ်ပညာရဲ့ပဲလေ့လာလေ့လာပညာရဲ့အားလုံးလေ့လာပြီးရင်အားလုံးကိုစုပေါင်းပြီးတော့ကောက်ချက်ချတဲ့နည်းလေးနဲ့ကိုယ့်ဘာသာကောက်ချက်ချရတယ်ဆရာကမပြောခဲ့ဘူးဆိုရင်တောင်မှပဲအခုအထွတ်ပြီးသွားပြီဟဲ့အထွတ်ပြီးသွားလို့ရှိရင်အထွတ်နဲ့ပတ်သက်ပြီးတော့ကောက်ချက်ချလိုက်ရတယ်အထွက်ရဲ့မိရာကျန်းထွက်ရဲ့မိရာပါလေသာသာဘယ်ကျမ်းမဲ့ထွက်ထွက်ပု္ပ္ပာပဲအနုတန်တွေပဲဖြစ်ဖြစ်ပု္ပ္ပာပဲဖြစ်ဖြစ်စောရဏပဲဖြစ်ဖြစ်အဘိယစကားပဲဖြစ်ဖြစ်ဘယ်ကျမ်းမဲ့ထွက်ထွက်ကျမ်းမထွက်မိရှိဦးစွာပါဆက်ထားရတယ်သာသာစာဆက်ထားရတယ်စာဆက်ထားရတယ်စာဆက်ထားရတယ်ဟုတ်လားမှတ်တာအဲ့ဒီလိုစာဆက်တဲ့ကဆက်လာပုတ်ရဲ့ဆက်ရာပုတ်ရဲ့လို့ဘယ်နှမျိုးရှိနှမျိုးရှိဆက်ရာပုတ်ကိုအနုတန်ဒီမှာဘယ်မှာထားပြီးတော့ဘုရားအနုတန်ဒီမှာထားပြီးတော့ပု္ပ္ပာသောရဏအဘိယသကမှာဘယ်မှာထားသာသနာမှာထားဆက်လာပုဂ္ဂိုလ်အနုတန်ဒီမှာဘယ်မှာထားပြီးတော့အပ္ပရာနုတန်ဒီမှာထားပြီးတော့အပ္ပရာနုတန်ဒီမှာထားပြီးတော့ပု္ပ္ပာရဲ့သောရဏရဲ့အဘိယသကကြရင်တော့ဘယ်ဘိုင်းမှာဘယ်ဘိုင်းတွေမှာထားအာပု္ပ္ပာဒေါသဟုတ်ပြီသောဒေါသတင်း
ကြံပြပါအောင်အာဘောဒါကြီးလေဒါကြီးပဲဒါကြီးပဲထားခဲ့မှာတော့ဒါကြီးပဲထားခဲ့မှာပြန်ပြောဟေးအာဘောပုဇာဒေါသတေအပိယစကားဝိပယံအဲ့ဒီဘက်ဒီမှာဟောတလုံးနဲ့ပြအောင်ပြောတော့ထပ်ပနာမတပါကျန်နာတွေအားလုံးဒီဘာလာကိုကြည့်ပြီးအလုပ်လုပ်ရသည်စက်တာကိုကြည့်ပြီးအလုပ်လုပ်ရသည်ဆိုတော့နုဇောပုဇာအပိယလို့၄ခုရှိပင်ရှိ냐တော့လေအခုနေ့စနစ်ကလေးနဲ့လေးလာလိုက်တော့လေးခုလားတစ်ခုတည်းပြန်ပေါင်းသွားလားတစ်ခုတည်းပြန်ပေါင်းရှင်းရောရှင်းလားမှန်ပါအင်္ဂဗေဒအရာလေးခုပြားပင်ပြားညာတော်လည်းပဲလုတ်ပုံကင်ပုံနေနဲ့တွေးခေါ်ပုံနေရာချထားပုံအစီစဉ်ရကတော့ဘယ်မျိုးပဲလဲတစ်မျိုးပဲလေဆက်ရာသည်ပုဗ္ဗန္ဓုတန်တွေထပ်ပနာပိုင်းမှာရောက်ပြီးတော့ဆက်လာသည်ကြံတဲ့အပိုင်းတွေမှာရောက်တယ်လို့ဖတ်ခနဲ့ချက်ခနဲ့မှတ်လိုက်ရဲ့အဲ့ဒီပုံကိုအတွက်လေးခါမှတ်เสียမလို့တော့ဘူးခဏခဏမှတ်เสียမလို့တော့ဘူး။တချို့じゃလေးခါမဟုတ်ဘူး။တချို့じゃတော့ဒရာထွက်တဲ့တခါမှတ်တယ်၊ပြညတ်တွေတခါမှတ်တယ်၊ပရမတ်တွေတခါရှုပ်ချက်ကိုခက်လို့အဲ့လိုကြီးလားဟဲ့။ဟုတ်ပါဗျာ။စာကုတ်ပေါ်နင်းသွားမယ်။စာကုတ်ပေါ်နင်းသွားရင်48ဖြစ်သွားမယ်။ကိုကစာပေါ်နင်းနိုင်ရင်တခုတည်းအခုပြန်ပေါင်းလိုက်တယ်။ရှင်းအောင်ရှင်းလား။အဲ့ဒါဆိုလို့ရှိရင်သူများတွေလို့ကိုတော်တို့ပင်မန်းတော့ဘူး။ပင်မန်းတော့ဘူး။ဒါလေးခရူးဆက်ရမှာနော်။ပြီးစေ။ဒါဆိုအထွက်ဒီလောက်ဆိုရင်ကျင်းတတ်တော့ဗျာ။ပြီးတော့ဖြည်းဖြည်းပုံမှန်လေးသွားခဲ့တာပါပဲအဲ့တော့ဒီနေ့ဘယ်သွားမလဲဟိဟောအတက်လေးဟောလုံးပြီဟောကျန်းထွက်ပြီးပြီဆိုတော့ဘာပဲရှိတော့လဲကျန်းတက်ရှိတော့တာပေါ့ငါတို့ပဲတရားလေးလုံးပြီဩဒုက္ခပါကျန်းထွက်ပြီးပြီဆိုတော့ဒီနေ့ဘယ်သွားမလဲကျန်းတက်သွားမယ်ဟိသာမင်ညာအားဖြင့်ရေပုံရအားဖြင့်အဲ့လိုပြောရင်တော့ကောင်းပါကိုကောင်းပါရေပုံရအားဖြင့်ကျန်းတက်ရဲ့မိရာဘာလို့ပြောခဲ့ဘူးလဲဝါကြခွဲဗာလဲဟိဝါကြခွဲပြောစမ်းပြောစမ်းပြောစမ်းကျန်းထွက်ရဲ့မိရာဘာလဲဟိကျန်းတက်ရဲ့မိရာဘာလဲဟိဝါကြခွဲဘာပုံရအားဖြင့်ရေပုံရအားဖြင့်ဘာပုံရအားဖြင့်ရေပုံရအားဖြင့်အဘကအားဖြင့်တခြားမိယာနှစ်မျိုးရှိပါသေးတယ်တဲ့ဒါကြောင့်ကျန်းတက်ရဲ့မိယာစုစုပေါင်းအနေနဲ့ဆိုရင်3မျိုးဟိကျန်းတက်မိယာဘယ်နှမျိုး3မျိုးနောက်မှကျန်းတက်ဆိုတာဘာလဲဆိုတာပြောမယ်အခုသလိုဆိုသူ့ရဲ့မိယာလေးချပြအောင်မယ်ကျန်းတက်မိယာစုစုပေါင်းဘယ်နှမျိုးလဲ3မျိုး3မျိုးပထမဆုံးတစ်ခုကတော့အရှင်ဘုရားတို့စာအုပ်ထည်တဲ့ရေးထားတာဆိုတော့ဒါကတော့ရေးတော့ရေးစရာလိုပါဘူးလေတိချတာဆရာသမားပြောတာလားနားလေအောင်သာကြည့်လိုက်ပြီတော့เนาะရှင်မရဆောက်တည်တယ်ရေးပြီးသားတွေပါအဲ့တော့ပထမဆုံးတစ်ခုကဘာလဲဆိုတော့ဝကြခွဲပေါ်ဗျာဒါကတော့ရေပုံရအောင်ဗျာအများဆုံးသူသူ့မိမှာပဲကျန်းတက်ရဲ့မိရပထမဆုံးတစ်ခုကဘာလဲဝကြခွဲပဲမိရမရှိဘဲနဲ့လောကမှာတီးလို့ရလားမရပါဘူးဗျာဒါဆိုမိရတိဟူသောဝကြမှာမကွဲဘူးဆိုရင်အရှင်ဘုရားများဘာမတက်တော့နဲ့ကျန်းမတက်တော့နဲ့ရှင်းရောရှင်းလားမှန်ပါဗျာဒါဆိုပါရာဇိကံရေဝကြခွဲဆိုတာပုစံနံပါတ်ဘယ်လောက်လဲ3ပြောပြောပြောပုစံနံပါတ်ဘယ်လောက်လဲ3ပါဗျာဒါဆိုလို့ရှိရင်အရှင်ဖျားများလေးလာရပါရာဇိကံကိုလေးလာကြတဲ့အရှင်ဖျားများပါရာဇိကံဒုတိယနေ့တပည့်တော်တို့ဘယ်လိုကြည့်ရမှာလဲဖျားလို့မေးနေကြတဲ့အရှင်ဖျားများအရှင်ဖျားမများပါဠိကမဲ့ဖြစ်ဖြစ်တိလက်ခံမဲ့ဖြစ်ဖြစ်အထာတာလိနေပဲဖြစ်ဖြစ်ဒီစတိုင်တိုင်းသွားပါတယ်ဗျာထားပါတော့အထာတာလိနေရတော့နည်းနည်းလေးဝေးလို့သူ့ဆူရိုးလေးတွေကရှေးဆန်နေတဲ့တို့ကြောင့်သူ့ကိုနည်းနည်းလေးထားမယ်ဆိုရင်ပါတီပဲထားပါတော့ဗျာပြောမယ်ဆိုအားလုံးပါပဲနံပါတ်ဩပါတီနေ၃ချံလုံးပါပဲဗျာနံပါတ်1နံပါတ်1လို့မပြောဘူးပထမအဆင့်အနက်ပေးထားပါပထမအဆင့်နံပါတ်1ပါတိနေကျင်းရင်သုံးချမ်းကိုဒုတိယနေ့အတွက်ကြည့်မဲ့အရှင်ဖျားများကြည့်တော့မယ်ဆိုရင်တဲ့ပထမအဆင့်ဘာပေးထားပါအနက်ပေးထားပါပထမအဆင့်အနက်ပေးရတယ်ပထမအဆင့်အနက်ပေးရတယ်ဟဲ့ပထမအဆင့်ဟဲ့ဒုတိယအဆင့်အနေနဲ့အာဘောဖော်ထားပါပြောဟဲ့ဒုတိယအဆင့်အနေနဲ့အာဘောဖော်ထားပါဘောဖော်ထားပါတတိယအဆင့်အနေနဲ့
ဝကြခွဲပါတတိယဆင်းဝကြခွဲစတုဋ္ဌအဆင့်အနေနဲ့ကျန်းတက်ပါပြောဟိကျန်းတက်ပါစတုဋ္ဌအဆင့်အနေနဲ့ကျန်းတက်ပါပင်စမအဆင့်အနေနဲ့အဆင်ပြေတယ်လို့ကြည်ပါပြောဟိပင်စမအဆင့်အနေနဲ့အဆင်ပြေတယ်လို့ကြည်ပါကျင်းရင်သုံးကျင်းဒုတိယနေ့လေးလာကြတဲ့အရှင်ဖျားများအရှင်ဖျားမများပထမအဆင့်ဘာပေးထားပါ?အနိုင်ပေးထားပါ။ဒုတိယအဆင့်ဘာပေါ်ဖောထားပါ?ဘာပေါ်ဖောထားပါ။နံပါတ်ဘယ်လောက်ကျော်သွား?၆။နံပါတ်6ကျော်သွားတာပေါ့။တတိယအဆင့်ဘာခွဲထား?ဝါကျခွဲထား။နံပါတ်ဘယ်လောက်? 3ပါဗျာ။နံပါတ်3ပေါ်ဗျာ။နံပါတ်3ပေါ်ဗျာ။နံပါတ်3ဝါကျခွဲဆိုတော့ပါရဇိကံနဲ့ဓာတ်ရိုက်တက်ဆိုင်မှာပေါ့။နံပါတ်3ဝါကျခွဲတိလက္ခဏာမှာတော့ဓာတ်ရိုက်မပါဘူး။ညီကြတော့ဓာတ်ရိုက်ပါပြန်ရောဝက်ကြနံပါတ်3မှာဝက်ကြကွဲသွားပြီဆိုမှဒေါသပယ်တတ်တယ်။ဒေါသပယ်လို့ရတယ်။အနတ်ပေးဆိုတာ3ချမ်းလုံးမှာပါပါတယ်။အာဘောဆိုတာ3ချမ်းလုံးမှာပါပါတယ်။ဝက်ကြခွဲသည်ပါရဇိကံတစ်ချမ်းပဲပါပါတယ်။သို့တော့ညီအထာတာလိညီလုတ်တဲ့အခါဝက်ကြမကွဲဘဲနဲ့ဒေါသဒေါသပယ်လို့မရတဲ့အတွက်ကြောင့်ဤတိလက္ခဏ်သည်ဝကြမကွဲဘဲနဲ့နံပါတ်1ကျန်းတက်လို့မရတဲ့အတွက်ကြောင့်ဘယ်ပါထည့်လိုက်တော့ပါကဝကြခွဲဓာတ်ရိုက်လဲပါတယ်အထောက်ပံ့ပေးမယ်ကျန်းတက်လဲပါတယ်ဤကဝကြခွဲဓာတ်ရိုက်မပါဘဲမပါ냐တော့လဲဝကြကွဲမဒေါသပေတတ်တယ်ဒါဆိုသူလဲဓာတ်ရဲ့ပါသူလိုဖြစ်သွားတယ်ဆိုရင်ပါမှာစေမှတ်ဖို့sorry ပါမှာအမှတ်20ဖို့ဤမှာအမှတ်20ဖို့တည်သွက်ကြတော့တည်ကကြတော့ဝကြခွဲအတွက်ဓာတ်ရိုက်ရတဲ့အမှတ်မရှိဘူးတဆင့်ကံအကျိုးကျေးဇူးပြုတဲ့ရတဲ့အမှတ်ပဲရှိတယ်ဒါကြောင့်သူကစေမှတ်ဖို့ပဲရှိတယ်အဲ့ဒီစေမှတ်ဖို့ကလည်းဝကြကွဲမကျန်းတက်တဲ့ကျန်းတက်တဲ့အခါမှန်တယ်ဝက်ကြမကွဲရင်ကျန်းတက်တဲ့အခါမှားတယ်ဒါဆိုလို့ရှိရင်အခုတပြည့်တော်ဘာတွေသင်နေတာလဲဒုတိယအဆင့်ဘာပေါ်ဖော်တာသင်ပြီးသွားတယ်ဘာပေါ်ဖော်တာသင်ပြီးသွားတယ်တတိယအဆင့်အနေနဲ့ဆရာသမားဘာသင်လဲစတုဌအဆင့်အနေနဲ့ဘာသင်ပါလဲဒါဆိုအခုပြောခဲ့တော့အာပေါ်ဖော်တာတွေဝက်ကြခွဲတာတွေကျန်းတက်တာတွေဆိုတာဒီမှားအတွက်လားဘောပါဗျာดีด้วยล่ะครับนี่ด้วยล่ะครับอ่ะสุบามาหมดတော့ဘော့3จันทร์3จันทร์ลงด้วยตนနိုင်ငံลงก็ลีลาณีจะต่อเสียลีเมียกูรอเมียนองดอเมียญีรอเมียตะเป้เมียอะกูตะบี้ดอตีนนี่ต่ออาบอพอนี้รุวัจจคွဲนี้รุจ้ําแตนี้รุดี3จันทร์ลงอะด้วยဖြစ်ပါတယ်ခင်ဗျာအထာတာလိနီကျန်းတက်ကတော့သူ့ရဲ့ဤစနစ်အရာသူကမိန်းနှစ်ခုပဲရှိတယ်သူကရှေးရိုးဆန်တဲ့ကျန်းတက်နေနှစ်ခုကိုသူကသုံးထားတယ်နည်းနည်းလေးဆိုရိုးလေးလေးလာလိုက်ရင်ရပြီဒီကျန်းတက်ထဲကထွက်သွားတာပဲခင်ဗျာဒါကြောင့်တချို့ကအရှင်ဖရာဟာဒီလက်ခံမချဘူးလားခင်ဗျာချပေးပါအောင်ခင်ဗျာတချို့ကအရှင်ဖရာဤမချဘူးလားခင်ဗျာချပေးပါအောင်လားခင်ဗျာလို့လျှောက်ထားနေတဲ့အရှင်ဖရာများအရှင်ဖရာမများကိုအဲဒီကနေလှမ်းပြီးတော့ပန်ကြားကျင်တာကအဲဖုံကြီးချတဲ့ဖုံကြီးရဲ့ပါရဇိကံစာချခဲ့တဲ့တက်တန်း10နှစ်အဲကြော်လောက်မှာဖုံကြီးချခဲ့တဲ့မူအရပါကိုအဓိကထားချတယ်။ဘာကြောင့်ပါကိုအဓိကထားချတာလဲ။ဒီနဲ့နေဒီပါကိုလာပြီးမှီးနေတာဖြစ်လို့ဘာကြောင့်လဲ။ဒါကြောင့်ဖုန်ကြီးတဲ့တိလက္ခဏချပါအောင်ချမရအောင်ဖုန်ကြီးအထသာလေးနေချပါအောင်ချမရအောင်ရှင်ရောရှင်လာဟဲ့ပါရာဇိကံအာဘောဖော်နီးဝကြခွဲနီးကျန်းတက်နီးလုံးလုံးမပြီးပဲနဲ့တပြိတော်တီတီနဲ့ပါရာဇိကံအာဘောဝကြခွဲကျန်းတက်မပြီးပဲနဲ့တပြိတော်တီတီနဲ့နီးစာကိုချမရသေးဘူးရှင်းရှင်းလားဒီနဲ့ဒီစာကိုချမရသေးဘူးရှင်းပါတယ်ခင်ဗျာဉာဏ်စဉ်တိုင်းအလုံးလုံးတဲ့ပုဂ္ဂိုလ်များအတွက်ရှင်းပါတယ်ခင်ဗျာဒါကြောင့်တိလက္ခဏတိတန်လေးလာလို့မရပါဘူးခင်ဗျာအထာတာလေးနေတိတန်လေးလာလို့မရပါဘူးခင်ဗျာသူတို့နှစ်ခုရဲ့မိရာတိဘာလဲခင်ဗျာပါရာဇိကံဒါကြောင့်ပါရာဇိကံမှာအခုသင်နေတော့အာဘောဖော်နီးဝကြခွဲနီးကျန်းတက်နီးကိုဆက်ပြေလေးလာလိုက်
ဒီနီမာများများကြီးအထောက်ကူပြုသွားရမယ်လို့ရဲရဲကြီးအာမခံပါတယ်တပည့်တော်10နှစ်ကျော်လောက်ရှောက်လန်းခဲ့တဲ့လမ်းမှာတပည့်တွေကိုတီတီးတဲ့အတီနဲ့ညီချလို့ကျင်တပည့်တော်ဝါဘကြမှာချက်ဘာဖြစ်လို့လဲဝါရင်းမှာအာဘောဝတ်ကြခွဲကျန်တဲ့အားလုံးစပယ်ရှယ်သုံးသွားတော့ဝါဘကြတော့တပည့်တော်တီလက်ခံကင်လို့ရဘူးလားရပါတယ်အခုကင်ရင်ယူကုန်မှာပေါ့ဘာမှနားလည်မှာမဟုတ်ဘူးတပည့်တော်ကျန်တဲ့ဟာသူတို့ဘာမှနားလည်မှာမဟုတ်ဘူးဝတ်ကြမှာမကွဲတဲ့နောက်ကျန်ဘလို့တက်လဲဘလို့လို့နားလည်မှာလဲဟုတ်လားအာဘော်ကွဲနေမှအဲ့ဒီအာဘော်တောင်းတနာမြင်းနေပါဝတ်ကြခွဲရလဲမြင်းနေဗျာဝတ်ကြခွဲမြင်ပါလေကျန်တက်ကလည်းမြင်းနေဗျာဒါကြောင့်တီတက်တက်ချလို့မရပါဘူးညီတက်တက်ချလို့မရပါဘူးချလို့မရပါဘူးတီနဲ့ညီတီပါကိုမိပါတယ်ပါကိုကြည်အောင်လို့တီနဲ့ညီအလိုလိုအစဉ်ပြေးသွားပါလိမ့်မယ်တပည့်တော်တို့ရှောက်ခဲ့တဲ့စာတင်တော်ဘုရားတော်ကလည်းပဲအဲ့ဒီလိုပဲသူနည်းလကောက်ပဲတပည့်တော်ဆရာသမားကပါကိုကြီးကထားပြီးချတယ်ဝါဘရောက်တော့ကြမှာတီနဲ့ညီကိုစီမြင်လေးစီမြင်လေးပြောသွားလိုက်တာပဲဟာအေးချမ်းချမ်းပဲအေးချမ်းချမ်းပဲအချိန်လည်းမပုတ်တော့ဘူးဒါကြောင့်အခုမနေ့ပိုင်း9နိုင်မှာတင်တဲ့စာပါတီ3ချမ်းလုံးအတွက်အထောက်အကူပြုတယ်လို့ဒါလေးလည်းပြောပါတယ်ဟုတ်ပြီဒါစာလုံးစင်ဒုတိယနေ့စာလုံးစင်လေးဟိ3ချမ်းလုံးတဲ့စာလုံးစင်လေးဟိအနဘေးထားရမယ်အာဘော်ဖော်ထားမယ်ဝကြခွဲထားမယ်ကြမ်းတက်ရမယ်ကြံနာအစဉ်ပြေသူတို့ကြည်ပါပြီးစေတပည့်တို့ဒီကိုလာလိုက်ကြအောင်အခုတပည့်တို့ဘာတင်မှလဲဆိုတဲ့ခါကျတော့ဘာတင်မှလဲကြမ်းတက်ကိုတင်မှကြမ်းတက်ကိုတင်တော့ကြောင်းစောက်ပြီဆိုတဲ့တည်းမိရမြေကြီးမရှိပဲနဲ့ကြောင်းစောက်လို့ရပါမလားမရပါဘူးကြမ်းတက်ကိုတင်မှဖြစ်တော့ကြမ်းတက်ရဲ့မိရဝကြခွဲမိရတွေကိုတပည့်တို့အခုစပြောနေပြီပရမအောင်ဆုံးကြမ်းတက်ရမိရပါလေဝကြပါလေဝကြမကွဲပဲနဲ့ကိုလိုကြမ်းသွားမတတ်နဲ့ဒုက္ခရောက်တော့မယ်ဟုတ်ပြီတိလက်ခံကြမ်းမတတ်နဲ့ဒုက္ခရောက်ပြီအထာတာလေးညီကြမ်းမတတ်နဲ့ဒုက္ခရောက်ပြီဒုက္ခရောက်ပြီအိပ်ပေါ်လေးတင်ညာကြီးနဲ့ကြက်ထားမယ်ဝိရိယနဲ့ကြက်ထားလို့ကြက်ထားတာတိုးရင်တော့လည်းပဲရကောင်းရမှာပေါ့ဒုက္ခရောက်ပြီဒါကြောင့်ဝကြခွဲကိုမြင်အောင်အခုဒီစာပါတိဓမ္မယောနေဓမ္မယောဘာဓမ္မယောလိုက်ရမှာပဲဒါပရမပရနံပါတ်1နံပါတ်1ဝကြခွဲကိုမိတယ်နံပါတ်2ကျတော့ဒါကိုမိပါတဲ့ဗျာဘာလဲဟိစတုကထုံပြောစမ်းရင်ဘာလဲဟိစတုကထုံဘယ်မှာပါလဲဆိုတဲ့အခါကျတော့တိလက်ခံပု္ပ္ပာနံပါတ်4 3 ဩနင်ဘလို့အောင်လာတော့နင်ဒီနေ့ငါအဲ့မေကိုမမေ့ရသေးလို့နင်ကငါ့ကိုမေကိုခေါ်တာဟိုဩဒုက္ခပဲလွယ်ပါလေးတယ်ဩလုပ်ပြီမလုပ်ပါနဲ့ဟာတိလက်ခပု္ပ္ပာနံပါတ်ဘယ်လောက်မှပါတာလဲ3ပါပါ3ပါပါတာပေါ့ဟာဩနင်တိလက်ခနင်ဘယ်လိုဆွဲလာတော့ဩမဖြေနိုင်ဟုတ်တော့ပဲစက်ကြီးပိတ်လို့ဩလွယ်ဦးဟာအေးစာရတော့သူကတိလက်ခမဆဲသေးဆိုတော့ထားလိုက်ပါဦးသူကတော့ဩလွယ်ဦးဟာဘာကိုမီလဲစတုကကိုမီတယ်ဒါကြောင့်စတုကကိုမီတဲ့နေရာကအပကနည်းနည်းလေးပဲရှိပါတယ်အဲ့ဒီနေရာရောက်ရင်အရှင်ဘုရားများကိုကြမ်းမတက်မီရှိဦးစွာဆရာသမားဒီဘာခွဲနေတင်ကိုတင်ပေးသွားမယ်စတုကခွဲနေတယ်ဘုရားဒီလက်ခံနံပါတ်ဘလောက်အတွက်ဆရာသမားပါတင်ရင်းနဲ့ရသွားလဲနံပါတ်3အတွက်တည်တင်းနဲ့ဟောပါတင်နဲ့ရသွားဦးလားရပါတယ်ဘုရားဒါကြောင့်တည်သမားများလဲလိုက်ပါယုံမတန်တရားရှိတော်မူမူကြပဲနဲ့လိုက်ပါဒီအတွက်အစဉ်ပြေးလာလိမ့်မယ်ကျုံရင်ကျုံတယ်လို့ပြောပြသွားမှာနံပါတ်3မိရာကတော့ဘာလဲဆိုတဲ့အခါကျတော့ဘာလဲအာဘောပြောဟိဘာလဲအာဘောအာဘောသူလဲအပကပဲသူလဲအပကပဲနံပါတ်3ကပုစကကမေးမှဖြေပုစကကမမေးရင်မဖြေနဲ့ပြောကြည့်စမ်းနံပါတ်3ကပုစကကမေးမှဖြေနောက်ကြတော့ပို့ပို့ပြီးတော့တိလာလိမ့်မယ်အခုသလောဆယ်တလောက်ကလေးပဲမှတ်တာစကားစားဆိုတော့ပုစကကဘလို့မေးလဲဆိုတော့တောင်းနေတပ်ပတောင်းနာဇုံပါတဲ့ဝကြမှာလှင်းပါတာဘောကပု္ပ္ပာတက်ပြပါလီနန္ဒရာဆောရဏတက်ပြပါစသည်အားဖြင့်အဲ့ဒီလိုမေးခဲ့မှာအန်တော်လီနာဆောရဏတက်ပြပါအဲ့ဒီအသုံးလုံးလေးနဲ့မေးခဲ့မှာဘာကိုမိတဲ့ကျန်တက်နဲ့တွားခဲ့ပါအာဘောကိုမိတဲ့ကျန်တက်အဲ့ဒီလိုမမေးမချင်းလုံးဝနံပါတ်3အာဘောကိုမိတော့ကြမ်းတက်တဲ့လုံးဝမသွားပါနဲ့လုံးဝမသွားနဲ့ပုစကမေးမှာ
ဒီနဲ့နေ့ကြတော့အဲ့ဒီလိုမဟုတ်ဘူးပုစကားကမေးခြင်းမမေးခြင်းနဲ့မဆိုင်ဘူးပုစကားကမေးတာမမေးတဲ့ပုစကားမေးတော့ပု္ပ္ပာရဲ့သင်္ကေတကိုကြည့်ပြီးတွေ့တော့လုံးလို့မရဘူးကိုယ်ဉာဏ်နဲ့စဉ်းစားရတာဒီနဲ့နေ့ကဘာနဲ့စဉ်းစားကိုယ်ဉာဏ်နဲ့စဉ်းစားဝါကြတစ်ခုကြည့်လိုက်တဲ့အခါမှာတွေ့တော့ကိန်းစာပြီးဝါကြတော့နောက်ကြတော့သင်ပေးမှာကိန်းစာပြီးဝါကြလို့ဝါကြတို့ပါဠိတော်မှာသရဏဝေရှိလို့ရေးတယ်ဝကြဓမ္မဝကြလို့အဲ့ဒီလိုဝကြထွေမှာတပည့်လို့ဘာထုတ်လို့ရလဲဆိုတော့စတုတ်ကထုတ်လို့ရတယ်ဘာထုတ်လို့ရလဲစတုတ်ကထုတ်ရတယ်အနုတန်ဒီဝကြကိန်းစာပြီးဝကြပါဠိတော်မှာသရဏဝေရှိလို့ရေးတယ်ဝကြဓမ္မဝကြဝကြဘယ်နှမျိုးပြောလိုက်လဲ၃မျိုးအဲ့ဒီ၃မျိုးဒီဘာထုတ်လို့ရစတုတ်ကထုတ်လို့ရအဲ့ဒီ၃မျိုးကိုကျန်တဲ့ရင်ဘာကိုမိသောကျန်တဲ့နဲ့သွားစတုတ်ကကိုမိသောကျန်တဲ့နဲ့သွားကျန်နာမှန်တွေးဘာကိုမိသောကျန်တဲ့နဲ့သွားမကြောက်ဘူးမိသောကျန်တဲ့နဲ့သွားကျန်နာမှန်တွေးဆိုတော့မများဘူးလားများပါတယ်ဗျာများတော့ဘာပုံရမိပါဗျာစတုတ်ကကလောလောဆယ်ဘယ်နှမျိုးလေးပဲလဲ၃မျိုးမနေဘူးလားနေပါတယ်နေတော့ဘာပကအဘကသူကအဘကသူကရေပုံရအာဘောကိုမိသောကျန်တဲ့ဆိုတာကိုရောရုနဲ့ဆိုင်လားဆိုင်ပါဗျာဘသူနဲ့ပဲဆိုင်လဲပုစကားပါဗျာပုစကားနဲ့ပဲဆိုင်တယ်ပုစကားကဘာဘာဇုံပါတဲ့ဝကြကိုသာဝေတ္တာသောလာဇုံပါတဲ့ဝကြကိုလင်းပါတာဘောကပြောရင်လင်းပါတာဘောကလီနန္တရသောရဏလီနန္တရသောရဏအန္တောလီနသောရဏအန္တောလီနသောရဏဒီအတုံးတို့ဒီအတုံးအနှုံးလေးတွေသုံးပြီးတော့ဒီအတုံးနှုံးသုံးခုသုံးပြီးတော့မိမသာလျင်နံပါတ်ဘလောက်ကိုဖြည့်ခဲ့ရမယ်အခုသရုပ်စက်တောင်ကလေးပဲမှတ်တပည့်တော်သင်ပေးသွားမှာတပည့်တော်သင်ပေးသွားမှာဒါလည်းသင်ပါဒါလည်းသင်ပါဒါလည်းသင်ပါအဲ့တော့ဒီ၃မျိုးထဲမှာအတွေ့အများဆုံးအဓိကအကျဆုံးဒီနံပါတ်ဘလောက်လဲ၄ဒါကြောင့်တပည့်တော်တို့ကျန်းတက်အခုသွားတဲ့အခါမှာကျန်းတက်ရဲ့မိယာနံပါတ်၁အနေနဲ့ဗာလေးဝကြခွေရတော့ပြီနော်ကျန်းတဲ့မိယာ၃မျိုးရတော့ပြီနော်အဲ့ဒီဝကြခွဲဆိုတော့ဝကြကွဲမှသာလျင်ကျန်းကဘာဖြစ်လို့ရမလဲတက်လို့ရပါကျန်းဆက်တက်လို့ရဟာအတ္တမ၃ပါးဒီနေ့ဆရာသမားတို့ကျန်းတက်ဆိုတော့ကွာတယ်စပယ်ရှင်ပဲကျန်းတက်ထဲလိုက်မယ်ဟေ့တယ်ဒီနေ့တက်ဒီနေ့ကျန်းတက်လို့ကိုရနေပြီလားရသေးဘူးကျန်းတက်လို့ကိုရနေပြီလားမရသေးဘူးမရသေးဘူးနောက်နေ့ကျတော့ဒီအတ္တကနည်းနည်းသူဖိုက်ဖို့ကြည့်ရတာအဆင်မပြေဘူးအဲ့တော့ဟိုကနေဖူးချူအနေလဲလိုက်နော်ဖူးချူအနေမြင်ပြီးသားမဟုတ်လားညီလေးကိုနင်းဟိုပါလောက်လိုက်နော်ဥစားပေးလိုက်နော်လဲလိုက်နောင်နှောင်းနဲ့လဲလိုက်နော်အသစ်ဆိုတော့လေဒီကကြည့်ရတာအဆင်မပြေဘူးလေဟိုသူတို့အဟောင်းသမားတွေဆိုတော့ရခဲ့ပြီတာဟုတ်လားဖိုးကြီးကိုနင်းလဲလိုက်ပြီးတော့ဖိုးကြီးကဓမ္မမုံဖိုးကြီးကနောက်တန်းမဲ့နေလိုက်ပါနော်ငါဘလို့နေမလဲအော်ဒီနားလေးပြောင်းရောအဲ့လိုဆိုရောအဲ့လိုကြမရဘူးဟာအဲ့လိုလည်းတိတ်အဆင်မပြေဘူးနော်မထူအောင်ဖိုးကြီးကိုနေတာပြောင်းလိုက်တော့နော်လဲလိုက်တော့အေးလဲလိုက်ဖိုးကြီးကနင်းရပြီးသားပါနော်ရှေးတဲ့နဲ့မဖြစ်ရဘူးမရရရရရတယ်လို့ဒါထားလိုက်တော့လေနေရတနစ်တော့ဟိုအပြည့်တက်ပြီးသားလေတနစ်တော့တက်ပြီးသားကဲပြီးစေဟေးဒါဆိုဆရာသမားသွားမှာကတော့ဘာကိုသွားမှာပဲလေကျန်တဲ့ကိုသွားမှာတို့တော့အခုသွားလို့မရဘူးကျန်တဲ့ရမီယာဘာဖြစ်လို့မရဘူးဖြစ်လို့ဘာကိုစသွားရတော့မလဲဝကြဟုတ်ပြီဝကြကိုစပြောကြရအောင်ဝကြဆိုတာဘာလဲဗဒသမှုဟောဝကြဝကြံပြောဟေးရာဟုဝါကျံပုတ်တွေစီကစင်ငါစုပေါင်းထားတာကြီးကိုအဲ့ဒါဘာခေါ်လဲဝါကျံအ ਨੇ ဆုံးတော့အဲ့လိုပဲပြောရမှာပေါ့ဗျာနော်နှစ်ပုတ်လောက်တော့အ ਨੇ ဆုံးရှိမှာပေါ့ဟုတ်လားဟေးကတားနဲ့ကရိယာနှစ်ပုတ်လောက်တော့အ ਨੇ ဆုံးရှိမှာပေါ့ဗျာတခြားသမဝကျတွေဘာတွေဘာတွေမပြောနဲ့အဲ့ဒါတွေကဟိုဟွာတွေမှာပါတဲ့ဟာတွေမဟုတ်ဘူးဘေးကဖောက်ထွက်တဲ့ဟာတွေထားအ ਨੇ ဆုံးတော့ကတားနဲ့ကရိယာတော့ရှိမှာပေါ့ဗျာအဲ့ဒီလိုပေါင်းစုထားတဲ့ပုတ်တွေကိုပေါင်းထားတဲ့အရာအေကာချတော့ဗရာစီရောလုပ်ချင်လည်းရတာပေါ့ဗျာဒါကတော့ဥပလက္ခဏာနေနဲ့လုပ်တာပေါ့ဗျာအချက်တွေဟုတ်ပါဘူးကိတ်ပေါ့ပါအဲ့တော့တပည့်တော်ဒီလိုလေးပြောလိုက်မယ်ကရိယာပါသောအတိတ်ပဲပြည့်စုံသောပုတ်စုဝေးကိုအဲ့ဒါဘာလို့ခေါ်လဲဝတ်ကြပြောစမ်းပြောစမ်းဘာပါသောကရိယာပါသောအတိတ်ပဲပြည့်စုံသောအတိတ်ပဲပြည့်စုံသောပုတ်အစုကိုပုတ်အစုကိုဝတ်ကြဟုခေါ်သည်ဝတ်ကြဟုခေါ်သည်ဆိုလိုက်စိုက်ကရိယာပါသောဒေဝေတိသောသောဘောဓုကောဝါကြောဘောတိကရိယာပါသောဒေဝေတိသောသောဘောဓုကောဝါကြောဘောတိကရိယာပါသောဒေဝေတိသောသော
ပဲပြည့်စုံသောပုပ်စုကိုဝတ်ကြလို့ခေါ်တယ်တဲ့ဟုတ်ပြီလားဟေ့အဲ့ဒီဝတ်ကြကိုတို့တို့ပါရာစီကံမှာလေးလာလိုက်တဲ့အခါကျတော့မိရန်လေးနဲ့တို့တို့ပြောကြည့်မယ်လေဟုတ်လားဟေ့ဝတ်ကြကိုပါရာစီကံမှာတို့တို့လေးလာလိုက်တဲ့ကမိရန်လေးနဲ့စီးထားတာမရှိဘူးလားရှိလိုက်ဟုတ်ပြီဘာဝတ်အဲ့ဒီဝတ်ကြဒီတချို့ဝတ်ကြကအကြောင်းကြတဲ့ဝတ်ကြရှိတယ်တချို့ဝကြကတချို့ဝကြကအကျိုးပြတဲ့ဝကြရှိတယ်တချို့ဝကြကအကျယ်ပြတဲ့ဝကြရှိတယ်တချို့ဝကြကအကျဉ်းပြတဲ့ဝကြရှိတယ်တချို့ဝကြကရအပ်တဲ့ကောင်းကျိုးကိုပြတာရှိတယ်တချို့ဝကြကရအပ်တဲ့ဆိုးကျိုးကိုပြတာရှိတယ်အမျိုးမျိုးမရှိဘူးလားရှိပါတယ်ဗျာအထာရဆရာကြီးတို့မို့ဒီပါဠိတော်ကိုရေးသားထားတော်မူရင်ဆရာရဲ့ရည်ရွယ်ချက်အားလျော်စွာအကျောင်းပြတဲ့ဝကြလားအကျိုးပြတဲ့ဝကြလားအကျေပြတဲ့ဝကြလားအကျဉ်းပြတဲ့ဝကြလားစသည်အားဖြင့်အဲ့ဒီလိုတိလိုက်အဲ့ဒီလိုတိလိုက်ချင်းတိပင်လျင်အရှင်ဖျားများဝကြကွဲဖို့အတွက်အကြောင်းထောက်ပံ့ဖြစ်သွားပြီအဲ့ဒီလိုတိပြီဆိုတာနဲ့ဒါဟာဘာဝကြလို့လဲကွဲသွားပြီအဲ့ဒီလိုအကြောင်းပြခြင်းအကျိုးပြခြင်းအကျေပြခြင်းဏီကုန်းချုပ်ပြခြင်းစတဲ့ရှုထောင့်အရာအထာရဆရာကြီးရဲ့ဒီဝကြကိုရေးခြင်းရဲ့ရည်ရွယ်ချက်ရှုထောင့်အရာဝကြတွေကိုခွဲလိုက်တဲ့အခါမှာတဲ့ဝကြတွေကိုဘာလုပ်လိုက်တဲ့အခါခွဲလိုက်တဲ့ဝကြတွေကိုခွဲလိုက်တဲ့အခါမှာတဲ့ဝကြအုပ်စုကြီးနှစ်စုထွက်လာတယ်ပြောရင်အာမင်ဆုလာလေနိယံထဲမှာအပါဝင်ဖြစ်တဲ့ဝကြရေနိယံထဲမှာမပါတဲ့ဝကြရေပြောဟင်အုပ်စုကြီးဘယ်နဲ့စုလဲအုပ်စုကြီးဘယ်နဲ့ပါလဲပြောဟင်ပြောဟင်အုပ်စုပထမအုပ်စုကဘယ်ထဲမှာပါတဲ့ဝကြနိယံထဲမှာပါတဲ့ဝကြဒုတိယတစုကနိယံထဲမှာပါတဲ့ဝကြနိယံထဲမှာမပါတဲ့ဝကြရေလို့အုပ်စုကြီးဘယ်နဲ့စုလဲနှစ်စုပါပါအုပ်စုနှစ်စုဟေအနိယံနဲ့ပါတဲ့ဟာတော့တပည့်တော်တို့ခက်ခက်ခဲခဲတိတ်ပြီးတော့စဉ်းစားမနေနဲ့ဘာယံရရင်ရပြီနိယံရရင်ရပြီဟုတ်လားဟေ့နိယံနဲ့ပါတာကြတော့ဘာယံရရင်ရပြီနိယံရရင်ရပြီနိယံရရင်ရပြီပေါ့ဗျာအေးဒါလေးတွေဂယူဆိုင်ဟာဒါလေးတွေဂယူဆိုင်တော့ဒါတော့ဒါပဲနင်းနင်းနင်းလောက်တက်လားနင်းလုံးနေကြလားဟုတ်ပါဘူးအဘိုးလုံးလေးကြပရိတ်ကြီးလာ။ဟောဘုန်းနဲ့တပားလုံးနင်းတပားတင်လိုက်။ဆာရိုက်ဖြစ်ဖြစ်အဲ့လိုတင်လိုက်အောင်နော်။ဒါမှမဟုတ်အစ်စ်ထက်ကတပားတင်လိုက်နော်။အေးပြည်စုံလို့ဟာ။အာနာစရာကောင်းတယ်ဟို။ online ကနေပြီးလေ့လာနေတဲ့အရှင်ဖရာကြီးအာနာစရာကောင်းတယ်။တို့ကပြည်စုံပြီးတော့တို့အနှောက်အယှက်မရှိတန်း။အော်တို့စောင့်နေရအချိန်လဲစောင့်နေရမကြိုက်ဘူး။တခါတည်းကြောင်းတဲ့ကိစ္စမလို့တာ။တပည့်တော်ကစာဝါပြက်ချင်တာမဟုတ်ဘူးကြောင်းတဲ့ကိစ္စမလို့စာဝါပြောင်းချင်တာမဟုတ်ဘူးတပည့်တော်ဒီချိန်ဆိုဒီချိန်ကွက်တိတပည့်တော်အဲ့လိုချချင်တာအော်ကြောင်းတဲ့ကိစ္စနဲ့ဆိုတော့အများကိစ္စနဲ့ဆိုတော့တခါတည်းဘေးနောက်လက်ရတာတွေပါလေရှိတော့အဲ့လိုဖြစ်တာတပည့်တော်မူရင်းကတော့တပည့်တော်ကဒီချိန်ဆိုဒီချိန်ပဲကွက်တိချချင်တာဒါလေးကနည်းနည်းတော်တယ်အွန်လိုင်းအသေးလားဆိုတော့တပည့်တော်ရှင်းရှင်းလင်းလင်းပြက်ပြက်သားသားရေးမှသူတို့မှမှတ်သားရတာဘူးလို့ပြောကြည့်စမ်းအုပ်စုပထမအုပ်စုကနိယံနဲ့ပါတဲ့ဝါကြနိယံနဲ့ပါတဲ့အုပ်စုဒုတိယအုပ်စုကနိယံနဲ့မပါတဲ့အုပ်စုနိယံနဲ့မှမပါတဲ့အုပ်စုလို့အုပ်စုကြီးနှစ်စုရှိတယ်လို့အောက်မိထားကြီးနိယံနဲ့မှပါတဲ့အုပ်စုကထပ်ပြီးတော့အုပ်စုငယ်လေးနှစ်စုထပ်ပြရတယ်ဟဲ့နိယံနဲ့ပါတဲ့အုပ်စုကထပ်ပြီးတော့ဘောစုနဲ့ဘောစုဧကကအုပ်စုနဲ့ဒုက္ခအုပ်စုမြောက်ရင်ဘောစုနဲ့ဘောစုဧကကအုပ်စုနဲ့ဒုက္ခအုပ်စုနိယံနဲ့ပါတဲ့အုပ်စုကိုထပ်ပြီးတော့ပြလိုက်တာနော်ဧကကအုပ်စုကိုနိယံလေးတပြည့်တို့ရွတ်ကြည့်မယ်ဟေးအဟောင်းသမားတွေကရွတ်ဆန်းဟေးဝဇ္ဇာရံဘဝဇ္ဇာရံဘသက္ခဒန္လီသက္ခဒန္လီပါကတိလေးလီဧကကလေးလီဧကကသုံးကောက်လောက်ဟိအားလုံးဝဇ္ဇာရံဘဂဝါဒံလီပါကတိလေးလီဧကကဝဇ္ဇာရံဘဂဝါဒံလီပါကတိလေးလီဧကကဝဇ္ဇာရံဘဂဝါဒံလီပါကတိလေးလီဧကကဝဇ္ဇာရံဘပခဒံလီ
ပါကတိလေးလီဧကကလောလောဆယ်နာမည်လေးတွေနဲ့မိတ်ဆက်ယုံမဲ့ရှိသေးတယ်။သိတ်သားရှင်းလို့မကောင်းသေးဘူး။နာမည်လေးတွေနဲ့စပြီးမိတ်ဆက်မယ်။ပရမအောင်ဆုံးဘာဝဲကြလဲဟေ။ဝတ်ကြဓမ္မဝတ်ကြ။ရှိဝကြကိုရေးပြီးသွားပြီ။ထို့တော့ရှိဝကြနဲ့ပတ်သက်ပြီးတော့မေးစရာအချက်လက်ဒီစာဖတ်သူရဲ့အုံနောက်ထဲမှာကျန်းနေတယ်။ဘယ်လိုလဲ။ဘယ်လိုလဲ။အဲ့ဒီလိုမျိုးဖြစ်နေလို့ဆက်ပြီးတော့ရေးတဲ့ဝါကြကိုဗာလေဝါကြဓမ္မဝါကြလောလောဆယ်တရားကလေးပဲမှတ်တာနော်မှန်ပါဟမ်စာတိုင်းသင်ရင်တော့ဆက်လက်အားထုတ်အပ်တော့ဝါကြပေါ့ဗျာအာရမဆိုတာအားထုတ်တာမဟုတ်လားမှန်ပါဗျာစာတိုင်းသင်ရင်တော့အဲ့လိုပေါ့ဗျာဝါကြဓမ္မဝါကြလို့မှတ်တာဟိနောက်တစ်ခုဗာဝါကြလေပက္ခန္တရဝါကြပြောရင်ဗာဝါကြလေဟိပက္ခန္တရဝါကြပက္ခန္တရဝါကြဟိပက္ခန္တရဝါကြဆိုတာအကြောင်းအရာတစ်ခုပြပြီးလို့တခြားအကြောင်းအရာတစ်ခုကိုပြောတာပြောဟိအကြောင်းအရာတစ်ခုပြပြီးတော့စာကြဘုန်းကြီးတို့ပြတာစာကြဘုန်းကြီးတစ်ပါးအကြောင်းအရာပြောပြီးလို့တခြားစာကြဘုန်းကြီးတစ်ပါးအကြောင်းအရာပြောမင်းသားတယောက်ရဲ့အကြောင်းအရာပြောပြီးလို့တခြားမင်းသားတယောက်ရဲ့အကြောင်းအရာပြောမျိုးသမီးရဲ့အကြောင်းအရာပြောပြီးလို့တခြားမျိုးသမီးရဲ့အကြောင်းအရာပြောမူလတစ်ခုရဲ့အကြောင်းအရာပြောပြီးလို့တခြားမူလတစ်ခုရဲ့အကြောင်းအရာပြောရှင်းရှင်းလားအပိုင်းတစ်ပိုင်းရဲ့အကြောင်းကိုပြောပြလို့တခြားအပိုင်းတစ်ပိုင်းရဲ့အဲ့ဒါဆိုရင်ဘာပဲကြာသက္ကန္တရဝဲကြာသက္ကန္တရဝဲကြာနောက်တစ်ခုဘာလဲဟိဓန္လီကရဏဝဲကြာဓန္လီကရဏဝဲကြာနောက်တစ်ခုဘာပဲကြာလဲဟိဓန္လီကရဏဝဲကြာဓန္လီဆိုတာခိုင်မြဲအောင်ကရဏကပြုတာပေါ့ဗျာခိုင်မြဲအောင်ပြုပြတဲ့ဝဲကြာဆိုတဲ့တည်းရှိဝဲကြာဘာဖြစ်နေလို့လဲမခိုင်မြဲလို့လောစေအကြံမြင့်မိတ်ဆက်ုံပဲရှိသေးတယ်အကြံမြင့်နောက်ကြစပယ်ရှယ်တင်မှာနောက်ကြစပယ်ရှယ်တင်မှာအကျဉ်းမြင့်မိတ်ဆက်နေတာခိုင်မြဲအောင်ပြုတ်ပြတဲ့ဝကြရှေ့ဝကြကမခိုင်မြဲလို့မခိုင်မြဲဘူးဆိုတာဘယ်လိုလဲထူးထူးခြားခြားပြောမိတာမခိုင်မြဲဘူးဆိုတာထူးထူးခြားခြားပြောမိတာထူးထူးခြားခြားပြောမိတာပေါ့ဗျာအဲ့ဒါမခိုင်မြဲတာပေါ့ဗျာထူးထူးခြားခြားပြောမိတာထူးထူးခြားခြားပြောမိရင်မခိုင်မြဲဘူးမခိုင်မြဲရင်အထာရဆရာကြီးကသူတို့ထူးထူးခြားခြားပြောမိတဲ့စကားကိုခိုင်မြဲအောင်ပြုတ်ပြရတယ်ရှင်းလားအော်ဟိုမဲ့ပဇင်းယူကြီးတဲ့အာဧကတိချူးကြီးနဲ့တဲ့ဧကတိပဲချွတ်ပါနော်တင်းမိုင်တင်းမိုင်တော့မကောင်းဧကတိဆိုဧကတိချူးကြီးနဲ့တဲ့ဈေးရက်သွားနေတယ်တဲ့အဲ့စကားမထူးဆန်းလားထူးဆန်းလားထူးဆန်းပါဗျာဟာဟုတ်ကောဟုတ်လို့လားဧကတိချူးကြီးနဲ့တော့ဟုတ်တော့ပါဘူးနောက်ကနေပြောပေးတယ်လေနောက်ကနေရုပ်တိလေးပြပေးတယ်ဩအဲ့ကောင်ယူနေတာရှင်းလားဟေးအဲ့အကောင်ယူနေတာဆိုတာဒီအဲ့ဒါခိုင်မြအောင်ပြုတ်ပြတာမဟုတ်လားဩအဲ့ဒါကြောင့်ကိုရှင်းလားတပတ်သားလက်ခံအောင်ပြောလိုက်တာလေအဲ့ဒါပြောတာအဲ့ဒီလိုဝကြမျိုးဘာဝကြလဲတပ်ပါကတိကရဏဝကြဆိုတာအဲ့ဒါကြတော့နောက်ဝကြတကူနဲ့သွားပြီးတော့သွားသွားထက်နေတယ်သွားပြီးတော့တော်တော်များများတူးနေတယ်တပီတော့ကွဲအောင်နောက်ကြတော့သင်ပေးမယ်လောလောဆယ်ဒီလိုလေးပဲပြောရှင်းဝကြကအထာရဆရာကြီးကြီးလိုက်တဲ့အခါမှာငုံနေလိုပဲဖြစ်စေကျင်းနေလိုပဲဆိုပြီးသူကတိတ်ပြီးတော့မထင်ရှားဘူးဗျအဲ့ဒီမထင်ရှားတာကိုသူကထင်ရှားအောင်နောက်ဝကြကရေးပင်အဲ့ဒါဘာပဲကြလဲတမ္ပါတိကရဏဝကြသူနဲ့အလားတူဝကြတကူရှိတယ်သူတို့ကမရောအောင်ဆရာသမားကနောက်ကြရင်သေးပေးမယ်လောလောဆယ်သရဖလေးပဲမှတ်ထားအဲ့ဒီလေးဝကြကိုဘာဝကြလို့ခေါ်ဧကကဝကြဧကကဆိုတာဘုန်းကြီးဒီလားရှင်ပေါ့ဗျာဧကကဆိုတာဘုန်းကြီးဒီလားစုံတွဲထားလို့မရမရတဲ့ဝကြအဲ့ဒါဘာဝကြလဲဧကကဝကြဘာတွဲထားလို့မရစုံတွဲထားလို့မရသူကကြတယ်ပဲတဲ့စုံတွဲထားလို့မရဘူးတဲ့ဝကြတယ်မာတဲ့တက္ကံသရာတဲ့ဒန်လီကရဏတဲ့တပ်ပါတိကရဏတဲ့လောလောဆယ်တရားခလေးမဲ့နောက်ကြလာမယ်နော်နောက်ကြလာမယ်ဒုက္ခဆက်သွားမယ်ဒုက္ခဆက်သွားမယ်ဟေးလောဆယ်ဤနည်းရလေးဆိုသက်ဟေးကျင်းကျင်းနောက်ဆိုโซเมหิเจเจยังโยโกไตสังโยจินเจจองจูลุหิอายุอะจูอะทูนะบาลัยชีจูปิเตชีจูนะบาลัยปิเตนะบาลัยเตโยสะจินเลโยစံကျင်းလို့ရတို့ဝါကြာတစ်ခေါက်ဆိုမေဟိကျင်းကျင်းကြောင်းကျော်အရောအတူကျင်းကျော်ပြင်းတဲ့ရောစံကျင်းအာရေတို့ဝါကြာကျင်းကျင်းကြောင်းကျော်အရောအတူကျင်းကျော်ပြင်းတဲ့ရောစံကျင်းအာရေတို့ဝါကြာကျင်းကျင်းကြောင်းကျော်
ျိုးအယိုးအထုချီကျူးပြစ်တယ်လျော်ဆန့်ကျင်ငါ၏ဒုက္ခဆိုကြဲကတဲ့အတွဲလေးကိုစီနဲ့မလောက်လိုက်ပါဗျာဒုက္ခဆိုတာဘယ်နှခုအပေါင်းနှခုအပေါင်းနှခုအပေါင်းသမုဟတရိဏမှာတက်ထားတော့ကကလေးဒွိဏံသမုဟဒုကံဒုကောဒုကံကျင်းကျင်းကျင်းဆိုတော့ဘာခေပသင်ခေပကျင်းဆိုတော့ဝိထာရအဲကြောင့်သင်ခေပဝိထာရဟုတ်ပြီလားယေကျောင်းဆိုတော့ကာရဏဖလကာရဏမဟုတ်ဖ ೇನೆ တခါသေးကြတော့ဟေတုဆိုပြီးလဲမလောက်လားအတူတူပါပဲဗျာနှစ်ခွဲသရင်30ဆက်နေပြီလေးလုံးတခါကျက်မမေ့သေးဘူးဟာတူတူပါပဲဗျာကျောင်းကျိုးဆိုတော့ကာရဏဖလအယုဓုဆိုတော့သမင်ညာဝိသေသချီကျူးပြစ်တင်ဆိုတော့သံဘာဝနာဂရဟလျောစန့်ကျင်လျောဆိုတော့အနွားယစန့်ကျင်ဆိုတော့ယတိရေသအတ္တမသုံးပါးပြောကြည့်မယ်ကျင်းဆိုတော့သင်္ခေပါကျင်းအောင်မနေလေကျင်းဆိုတော့သင်္ခေပါကျင်းဆိုတော့ဝိသေသကျောင်းဆိုတော့ဝရဏကျိုးဆိုတော့ဝရဏကျိုးသာမင်ညာသူဝိသေသာခီကျူသံဘာဝနာသံဘာဝနာပြည့်တင်ကရာလျောအနွားရာစန့်ကျင်ရတိရေကဒါဘာကဒုက္ခဒုက္ခကျင်းကျဲကြောင်းကျိုးခီကျူအဲကျင်းကျဲကြောင်းကျိုးအယိုးအထုခီကျူပြည့်တင်လျောစန့်ကျင်ငါအင်ဒုဝကြဘယ်နှခုငါအင်ဘယ်နဲ့စုလဲမာစုဘယ်နဲ့တွဲလဲမာတွဲမာတွဲတတွဲတွဲမှာဝါကြဘယ်နှခုစီပါလို့နှခုစီပါလို့မာနှစ်လီ30ဟာတင်းချကျွမ်းလိုက်လားဟာတင်းချကျွမ်းလိုက်လားမာနှစ်လီ30တော့ရတယ်နော်ဟိုတင်းချကျွမ်းနေကျွမ်းနေဒါဆိုရင်သူက10ဝါကြရသွားပြီသူက4ဝါကြပေါင်းလိုက်တော့14ဝါကြအဲ့ဒီ14ဝါကြဒီဘယ်ရံမှာပါတော့ဒီရံမှာပါတော့ဝကြချင်းရှင်းလားဒါကတော့ဒီအသုံးသုံးကတော့အဲ့လိုပဲပြောရမလားမသိဘူးခင်ဗျာအဲ့လိုပြောရမလားမသိဘူးခင်ဗျာဒါပေမဲ့အဲ့လိုလေးတော့ပြောလိုက်မယ်ခင်ဗျာဒီအသုံးသုံးကတော့ရှစ်ခေသုံးဘာခေသုံးလဲရှစ်ခေသုံးအဲ့လိုလေးသုံးလိုက်တာဗျာအဲ့လိုလေးသုံးလိုက်တာတပည့်နားလည်အောင်စာတင်တာဗျာရှစ်ခေတွေပါတယ်ကိုတော့လုံးနေနဲ့ရှစ်ခေတွေလည်းကိုကူတော့အဲ့လိုညင်းစရာအကြောင်းမရှိပါဘူးဗျာတပည့်နားလည်အောင်ခွဲပစ်လိုက်တဲ့သဘောပဲဗျာဟုတ်လားဗျာဒီသုံးလုံးကိုဘာခေသုံးလို့ပြောလိုက်မလဲရှစ်ခေသုံးအခုခေကြတော့ဧကကဆိုတာမရှိတော့ဘူးအခုကြတော့တို့ပဇင်းရုပ်ဖွဲ့တို့အတွဲချင်တာဟုတ်တွဲချင်တော့တွဲတာတွဲပစ်လိုက်တော့ကဲဝကြရံဘနောက်ကဝကြကိုဝကြရံဘလို့ခွဲရင်ရှစ်ကဝကြကအလိုလိုအာရထာဟုတ်အတွဲလေးဖြစ်တာနောက်ကဝကြကတခန္တရဆိုရင်ရှေ့ကဝကြကအလိုလိုတခအတွဲလေးဖြစ်သွားပြီနောက်ကဝကြကဒန္လီကရဏဆိုရင်ရှေ့ကဝကြကအလိုလိုဒန္လီယာအတွဲလေးဖြစ်သွားပြီနောက်ကဝကြကတပ္ပါကတိကရဏဆိုရင်ရှေ့ကဝကြကအလိုလိုအပါကတဆိုတာမထင်ရှားတာကိုပြောတာဟုတ်လားယေနောက်ကဝကြဝကြရမဆိုရင်ရှေ့ကဝကြအလိုလိုနောက်ကဝကြကိုမူလီဝကြလို့ခေါ်တယ်ပြောကြည့်ပါဦးမူလီဝကြဒါဆိုရှေ့ကဝကြအလိုလိုမူလမူလဝကြအဲ့လိုလေးသုံးကြည့်လိုက်ပဲမူလီကဝကြဓမ္မဆိုရင်မူလကအာရမူလီကပက္ခန္တရဆိုရင်မူလကပက္ခမူလီကဓာဏိကရဏဆိုရင်မူလကဓာဏိယမူလီကတပ္ပကတိကရဏဆိုရင်မူလကပက္ခဒါဒါကြောင့်အခုခေတ်ကြတော့ဧကကမရှိတော့ဘူးဘာတွေပဲလဲဒုက္ခတွေပဲဒုက္ခတွေကြီးပဲအားရည်ပဲလေဒုက္ခရည်ပဲအားရည်လို့ဖြစ်ပါလေနဲ့နိယံဆရာတော်ဖရာတွေကတပည့်တော်တို့ရဲ့အသိဉာဏ်နဲ့ရှုပ်အောင်ဘယ်လိုကြီးဆိုထားလဲဝကြရမနဂုကရေကတိုင်လုံးမင်းနဲ့ဧကကတွေဒုက္ခတွေမခွဲပဲနဲ့အားလုံးစုပေါင်းပြီးတော့အားလုံးဝကြတလောက်ရှိတယ်ဆိုရင်ဥဒ္ဓိလတော်ဧကကဒုက္ခကသင်ဆရာလိုသေးလားမလိုပါဘူးအဲ့ဒီလိုမဟုတ်ပါဘူးတဲ့ဘယ်လိုလဲအဲ့ဒီလိုမဟုတ်ပါဘူးတဲ့နိယံဆရာတော်ဘုရားကြီးကအင်မတန်အတွေးကိုမြင်မာတဲ့ပုံကိုယ်တွေဖြစ်လေခြင်းကြောင့်အဲ့ဒီလိုမဟုတ်ပါဘူးတဲ့ကဲဆရာသမားရှင်းတော့မယ်ဟေ့ဒါဆိုဒုက္ခဆိုတာဘာလဲပြောတော့မယ်ကာကြီးဝကြရဲ့ခါကြီးခါခွေးဝကြရဲ့အရှင်ဘုရားတို့ကိုဒီပုစ္ဆကကမေးလိုက်ပြီးခါခွေးဝကြကိုဝကြခွဲခဲ့ပါဆိုပါစို့ဥမာပက္ခန္တရဆိုပါစို့
အလုံးလိုကကြီးဗာပြန်ဖြစ်မခပြန်ဖြစ်တယ်နော်ကိုခွဲလိုက်တဲ့ဝကြကိုမူလီလို့ခေါ်တယ်ပြောစမ်းဟိမူလီဟုတ်လားဟိအဲ့ဒီမူလီထောက်ပြီးအလုံးလိုပြန်ရတာကတော့ဘာလခေါ်မူလာတေချာကူးဆိုင်တာဟိတေချာကူးဆိုင်တာနိုင်ငံတော်ကလေးလာနေကြတဲ့ညီတော်တွေနောင်တော်တွေတပည့်တွေတေချာကူးဆိုင်တာဗျာဒီတွေကအင်မတန်ကောင်းလုံးလို့အရှင်ပြတော့ခွဲလိုက်တဲ့ဝါကြောင့်မူလီလို့ခေါ်တယ်မူလီကိုထပ်ပြီးတော့အလုံးလိုပြန်ရတဲ့ဝါကြောင့်ဘာလခေါ်မူလာပါမူလာခေါ်ဒါဆိုတကယ်တမ်းဝါကြခွဲတဲ့ဝါကြတွေကိုတော်တို့တကယ်ခွဲတဲ့ဝါကြတွေဘယ်ဥစ္စာလဲမူလီပါဗျာအားလုံးတရားဗျာဘူးဆိုင်ဗျာတကယ်ခွဲတဲ့ဝါကြတွေဘာလဲမူလီပါဗျာနောက်နေ့ကျမှနေရာချင်းချိန်လိုက်နော်ဒီနေ့တော့မြင်တော့ဘူးလက်မြင်တော့ဘူးနောက်နေ့ကျနေရာချင်းချိန်ပြီလဲညီလေးကိုနော်သူကအသက်ဆိုတော့လေဦးစားပေးလိုက်တကယ်ခွဲတော့ကြကိုဗာလေမူလီပါကြမူလီပါကြပြောတော့မယ်နော်ပြောမယ်နော်တေချာကြီးဆိုင်တာနော်အဘောဧကကဆိုတာဗာလဲဆိုတော့ဝကြရံဗသခန္တရဒန်လီကရဏတပ်ပါကတိကရဏကတကယ်ခွဲတာပါလေတကယ်ခွဲတယ်ဆိုကြတဲ့ဘယ်နေရာမှာရှိတာမူလီနေရာမှာရှိတာရှင်းလားရှင်းလားအဘောဧကကမှာရှိသောဝကြရမပက္ခန္တရဓာဏီကရဏတပ်ပါကတိကရဏများသည့်တကယ်ခွဲတာဖြစ်လို့ဘယ်နေရာမှာပဲနေနိုင်သည်မူလီနေရာမှာနေနိုင်ရှင်းအောင်ရှင်းလားအဲ့ဒါဆိုအပေါ်မှာပါသောဝကြရမရဲ့တွဲဖက်အာရထပက္ခန္တရရဲ့တွဲဖက်ပက္ခဒန္လီကရဏရဲ့တွဲဖက်ဒန္လီယတပ်ပါကတိကရဏရဲ့တွဲဖက်အပါကတတိတကယ်ခွဲသောမူလီလားမူလီထောက်ပြီးမှအလိုလိုပြန်ရတဲ့နောက်လိုက်မူလလားဟိမူလီပါကြပါရှင်ရောချင်းလားတကယ်ခွဲတဲ့ထဲငတိတွေပါလားမပါပါဗျာအရထပက္ခာတို့ဒန္လီယတို့အပါကတတို့တကယ်ခွဲတဲ့ဝကြတယ်ပါလားဟိမပါပါဗျာဒါဆိုတကယ်ခွဲတဲ့ရှုတော်ကကြည့်လိုက်တဲ့အခါမူလီရှုတော်ကကြည့်လိုက်တဲ့အခါတကယ်ခွဲတဲ့ရှုတော်ကကြည့်လိုက်တဲ့အခါမှာ1 2 3 4ဘယ်နှခုပဲရှိလဲ4ခုပဲရှိအဘောကကောင်းစည်ရင်ဝင်လားဝင်ပါဗျာရှင်ရောရှင်းလားအသားကောင်းလုံးလို့ပြောတာနော်အသားကောင်းလုံးလို့သင်ပေးနေတာနော်အောက်ကကောင်ကြတော့အဲ့လိုမဟုတ်ဘူးတဲ့ဟေးသင်္ခေပဝိထာရတခါတလေကြတော့မူလီကသင်္ခေပဖြစ်သွားရောအဲ့ဒါဆိုရင်မူလကဘာဖြစ်ဝိထာရအတခါတလေကြတော့မူလီကဝိထာရဖြစ်သွားပြန်ရောအဲ့တော့မူလကဘာဖြစ်သင်္ခေပရောရှင်းအောင်ရှင်းလားသင်္ခေပရောဝိထာရရောတကယ်ခွဲတဲ့ဘယ်နေရာမှာနေနိုင်လဲမူလီနေရာမှာနေနိုင်တယောက်တည်းနေနိုင်တာလားနှစ်ယောက်လုံးနေနိုင်တာလားနှစ်ယောက်လုံးနေနိုင်တာရှင်းအောင်ရှင်းပြီလားမှန်ပါဗျာရှင်းအောင်ရှင်းပြီလားမှန်ပါဗျာဒုက္ခစည်ရင်နဲ့ဝင်ဖို့အတွက်နှစ်ယောက်လုံးအရေးသွေးပြည့်ဖို့လိုတယ်ပြောစမ်းဟိဒုက္ခစည်ရင်နဲ့ဝင်ဖို့အတွက်နှစ်ယောက်လုံးအရေးသွေးပြည့်ဖို့လိုတယ်ဟုတ်တာပေါ့ဆရာသမားတကြောင်ဆရာသမားနဲ့အရေးသွေးမှီတဲ့ဆရာသမားရဲ့ကျင်ဘက်မတွေ့လို့ဆရာသမားလူမထွက်ဘူးဟုတ်ဘူးတကယ်မှီရင်ထွက်မှာဆရာသမားရုပ်ကိုမှီတဲ့မင်းသမီးကမရှိသေးဘူးဟောတကယ်ကောင်းပြောတာဟောသူကတကယ်ကိုရီးယားမင်းသမီးတွေချောတယ်ဆိုပြီးကြည့်လိုက်တာသူတို့လည်းရုံနဲ့နိုင်ပါပဲဟာခန္ဓာငါးပါးပါပဲဟာသူတို့တဲ့တနေ့သေးပါပါပဲဟာရှင်းလားအာကိုလည်းခန္ဓာငါးပါးကိုလည်းတနေ့ကြွအောင်ပါပဲမို့လားကိုထက်တာတဲ့လူမသွေးသေးဘူးမသားအဲ့ဒါကြောင့်မလို့ဘုန်းကြီးဝိထားပဲရှင်းရောရှင်းလားဒါကြောင့်ဒီမှာကြီးစမ်းဟေးသူကြတော့သင်္ခေပဝိထားတာညီးနေဘူးလားဟေးညီးနေပါလားမူလီဘက်မှာနှစ်ယောက်တော့ဒီကောင်ကြတော့ဒီကောင်နေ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 ကပဲတကယ်ခွဲတဲ့မူလီဘက်မှာနေနိုင်တယ်ဟိုကောင်နေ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 ကတကယ်ခွဲတဲ့မူလီဘက်မှာနေနိုင်လားနေနိုင်ပါဗျာမနှုတ်သံတော်စားတွေတဲ့လာမလုံးနဲ့တို့တဲ့လာမရှုံနဲ့ရှင်းလားတို့ဝကြစည်ရင်နဲ့မနှုတ်လာမရှုံနဲ့ကွာတဲ့မနှုတ်သံတော်စားတွေတဲ့မနှုတ်ညင်ညံသွေးမမီဘူးတဲ့အရင်သွေးမပြည့်မီဘူးတဲ့ဟုတ်လားတို့ဘုန်းကြီးဦးတတိလားသူ့တွဲပဲမင်းသမီးမတွေ့လို့ဒီလောကကိုဝင်လာတယ်လို့ပဲဟုတ်တယ်18နှစ်သားကြောင့်မှဒီလောကဝင်လာတာသူကတော့ရှာစပြီးတော့နည်းနည်းရှေ့ပိုင်းတော့ရှားကြည့်လိုက်သေးတယ်လေအာမင်းသမီးတွေချောလာချောရင်တော့ငါနေုံกว่าတော့သွားမယ်လို့ဒါမှမတွေ့ဘူးအစီအစ်မပြည့်မီတော့တဘာတယ်ပဲလေဘာကကတဘာတယ်ဆိုမှတဘာတယ်ပဲစာတင်တဲ့အချိန်မှာကိုလူတက်ကျဲတဲ့အချိန်ငါပဲလာပြီးတော့မတီးနဲ့ငါအဲ့တော့ပိတ်ထားမှာငါပိတ်ထားမှာကျန်တဲ့ချိန်လာပြီးတော့မတည်နဲ့ဟိုချိန်တော့လာသည်လေ
တန်ခါကိစ္စကြတော့လာတိလေမနေ့တုန်းကဆရာသမားဟဲ့အဲ့ပြောနေငါမကြလိုက်ဘူးကငါလာမနှိုးဘူးဟိဟာတန်ခါကိစ္စလေဥပုပ်ပြူတာလေဟုတ်လားအားရမျိုးကြတော့လာနှိုးရတယ်နောက်ထပ်မှတ်တာဟာတန်ခါကိစ္စဟာတို့ကပါပဲငါကိုယ်လေးအာနုတော့ကြောသွားပြီဟာဒုက္ခဒါတော့မဟုတ်ပါဘရိကျအပြင်ဘက်ကလာပြီးဘဲတီးလုံးတော့အဲ့ဒါလိုအဲ့ဒါမျိုးကြတော့လာတခြားကိစ္စနဲ့တော့မလာနဲ့တော့ရောဖင်ပေးအေးပဲကောင်းတယ်ဟုတ်တယ်ကောင်းတယ်ပြီးစေဒင်ခေပေါဝိထာရနှစ်မျိုးလုံးတကယ်ခွဲတဲ့မူလီဘက်မှာနေနိုင်ပါတယ်ကြောင်းကျိုးတာရဏဖလနှစ်မျိုးလုံးမူလီဘက်မှာနေနိုင်တယ်ဒါမင်းညဝိသေသနှစ်မျိုးလုံးတန်ဘာဝနာဂရဟနှစ်မျိုးလုံးအနွားရာဖြတ်တိတွေကနှစ်မျိုးလုံးသည်တကယ်ခွဲတဲ့ဘယ်ဘက်မှာနေနိုင်လို့ဘူမိဘက်မှာနေနိုင်လို့နှစ်မျိုးလုံးစွန့်ဤပြည့်လို့ဘာကလူကတစ်မျိုးစီတာစွန့်ဤပြည့်လို့ဘာကမိဘကရှင်ရှင်းသွားပြီလားမှန်ပါဗျာဒါကြောင့်အခုခေတ်ဒုက္ခလို့ခွဲတဲ့ကိုတော်တွေကဩသူမဝဲကြတာမှခွဲရင်သူ့ရှင်မှာအာရတရှိကိုရှိရတယ်သူမပက္ခန္ဓာခွဲရင်သူ့ရှင်မှာပက္ခရှိသူ့ရှင်မှာဓာန်လေးရှိကိုရှိရတယ်သူမတပါဂတိကရဏခွဲရင်သူ့ရှင်မှာအပါဂရရှိကိုရှိရပါတယ်ကွာလုံးလုံးကြီးတော့တယောက်တည်းတော့လာလို့မရပါဘူးဒါကြောင့်ဒုက္ခလို့ပဲလှုပ်လိုက်ပါအပေါ်လဲဩရှိရှိဆရာတော်ဘုရားကြီးတွေရဲ့ရှုထောင်ကြတော့စွန့်ဤပြည့်တဲ့လူရှင်းလားနှစ်ယောက်လုံးစွန့်ဤပြည့်လို့ဘာကဒုက္ခတယောက်စီသာစွန့်ဤပြည့်လို့ဘာကဧကကသူ့ဟာနဲ့သူတော့ဟုတ်နေဘူးလားဟုတ်ပါဘူးအရှင်ပြတော်ဘက်ကကြည့်တော့မဟုတ်ဘူးမဟုတ်ဘူးတပည့်တော်ဘက်ကကြည့်တော့မဟုတ်ပါဘူးအားလုံးမှန်းနေဘူးလားဟာမှန်ပါဗျာညင်းเสียလို့လားမလို့ပါဗျာဘယ်နေရာပဲဖြစ်ဖြစ်နော်သူများတွေဘလောက်ပဲเออไลน์นี้ขณะออกตัวแล้วหุบพี่ซ้อซ่าเลยเปลี่ยนเยอะป่าวฮะยาพี่เนาะยาพี่เนาะน้าเลยพี่เนาะครับอปอเอกกะ4เบ็ดจะดีเบ็ดแม้มาตาณีไหนล้วยมุนีเบ็ดมาตาณีไหนล้วยเบ็ดแม้มาณีไหนต้อจอกมุนีเบ็ดมาณีไหนต้อจอกเอลุชื่อร้องมาจี้เลยยาอูล่ะยาครับเบ็ดแม้มาตาณีไหนล้วยมุนีเบ็ดมาตาณีไหนล้วยบาละเบ็ดมาณีไหนลุมุนีเบ็ดมาณีไหนลุတစ်ဖက်စီတစ်ဖက်စီတာနေနိုင်လို့ဘာကဧကကအောက်ကကောင်းနေကြတော့နှစ်ခုလုံးဘာရောဘာရောမူလာမူလီရောသူလဲမူလာမူလီသူလဲမူလာမူလီဒါကြောင့်သူတို့ကြတော့ဘာကဒုက္ခဒါလို့ရှုတော့ငါပြောမယ်ဆိုလဲပြောလို့ရတာပေါ့ဗျာတမျိုးလေးပြောမယ်ဆိုလဲပြောလို့ရတာပေါ့ဘလို့ပဲပြောပြောဒါတော့ဆိုရင်ရှင်ပြန်ပြကျင်းတတ်သွားပြီအပေါ်ကကောင်းနေသည်မူလီဘက်မှာပဲနေနိုင်တယ်အောက်ကကောင်းနေသည်နှစ်ခုစုံဒီအောက်ကကောင်းပြောတာနော်မူလီဘက်မှာပဲနေနိုင်တယ်အောက်မှာရေးထားသောကောင်းကြတော့နှစ်ခုစုံလုံးဘယ်ဘက်မှာနေနိုင်မူလီဘက်မူလာအဲဒီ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 ကောင်းရောဒီကောင်းရောဘယ်ဘက်မှာလုံးဝနေနိုင်မူလီဘက်မှာနေနိုင်မူလီဘက်မှာလုံးဝနေနိုင်ပရိယလေးတမျိုးနဲ့နောက်တမျိုးပရမောဆုံးစပြောတဲ့တမျိုးနဲ့ပြန်ပြောလိုက်တာလေသင်္ခေပရောဝိထာရရောနှစ်ခုလုံးဒီဘယ်ဘက်မှာနေနိုင်မူလီဘက်မှာနေနိုင်မူလီဘက်မှာနေနိုင်အားလုံးတူပေါ့ဗျာလျော်ဆန့်ကျင်အထိပေါ့ဗျာဒါကြောင့်သူတို့ကတော့ဘာကလို့ခေါ်ပြီးတော့ဒုက္ခလို့ခေါ်ပြီးတော့ဘယ်နှစ်ခုလုံးနှစ်ခုလုံးသူကျတော့နှစ်ခုလားတစ်ခုတည်းပဲမူလီဘက်နေနိုင်တာလားမူလီဘက်နေနိုင်ဟုတ်ပြီနော်ပြီးစီဒါကတော့ဘာယံလာတော့နေရမှာလာတော့ဝကြဘာယံလာတော့ဝကြလေနိယံမလာတော့ဝကြနိယံမပါတဲ့ဝကြလေးတွေအခုပြောတော့မယ်ဟေးနိယံမပါတော့ဆရာသမားနိယံကျွလို့ရသေးလားမရပါဘူးမရဘူးလေကို့ဘာသာစိတ်ထားတော့လေရတာပေါ့ဗျာအေးတပည့်တော်လည်းငပြင်းဆိုတော့အဲ့ဒါလည်းမစီမိဘူးထားတော့ဗျာတပည့်တော်ရေးပေးလိုက်ရင်ရှင်မြတ်တို့ကောင်းတဲ့တမ်းပြီးရောက်မှာဖြစ်တဲ့တဲ့ကြောင့်တမ်းပြီးတော့ရေးပေးလိုက်ပါမယ်နိယံတဲမှာမပါတဲ့ဝကြလေးတွေမှတ်မယ်ဟေးလက်တာဂုဏဘာလဲလက်တာဂုဏနောက်ကဝကြကလက်တာကုဏဆိုရှိကဝကြအလိုလိုပါပြန်ဖြစ်သွားလေလက်တာဂုဏီယာပြောရင်လက်တာဂုဏီယာလက်တာဂုဏီယာလက်တာဂုဏီယာလက်တာကုဏဝကြနောက်တစ်ခုဟေလက်တာဒေါသဝကြဟေပြောဟေလက်တာဒေါသဝကြလက်တာဒေါသနောက်ကဝကြကလက်တာဒေါသဆိုတော့ရှိကဘလိုအလိုလိုပါပြန်ရလေလက်တာလုံးလုံးစေတလောက်ပေါ့ဗျာလုံးလုံးစေတလောက်နောက်ကြတော့ special တင်ပါပေါ့လုံးလုံးစေတလောက်ကလေးပဲမှတ်တာ special တင်လို့မရသေးဘူးတင်ရင်ညီလေးတွေရှုပ်မှာဒါလို့လုံးလုံးပဲနောက်ကလရထောသဆိုရှေ့ကလရထောတိယပေါ့ဗျာလရထောတိယပေါ့ဗျာနောက်အစုတစုတွားမယ်ဟေ
နိဂမနဟိပြောဟိနိဂမနနောက်ကနိဂမနဆိုတော့ရှေ့ကနိဂမနိယနိဂမနိယနောက်ကြအဓိပ္ပာယ်လေးနားလည်သွားလိမ့်မယ်လောလောဆယ်လောက်ပဲထားဒါဆိုရင်နိယံနဲ့မပါတဲ့အုပ်စုပြောလိုက်ပြီဟေးအုပ်စုသုံးထွဲပေါ့နော်ဗါလေးလေးတရားကူယာတရားကူနာပါဆိုဧကကားတဲ့ပဲထည့်ရမယ်ဘယ်တဲ့ပဲထည့်ရမလဲဧကကားတဲ့ဘာကြောင့်လဲလတ္ထဂုဏတခုလတ္ထဒေါသတခုနိဂမနတခုစီပဲမူလီဘက်မှာနေနိုင်တယ်နှစ်ခုစုံမူလီဘက်မှာမနေနိုင်ဘူးဒါကြောင့်တို့တကယ်တမ်းထည့်ခြင်းဆိုရင်တို့လည်းပဲဧကကားတဲ့ပဲထည့်ရမယ်ဒါဆိုရင်ဝါကျတလောက်ဆိုရင်ဒီလိုစာတင်လို့ရသွားပြီတလောက်ဆိုရင်စာတင်လို့ရသွားပြီတလောက်ဆိုရင်စာတင်လို့ရသွားပြီကဲဒီတော့ပြောတော့မယ်ပြန်ပြောစမ်းနိယံအုပ်စုတဲ့မပါတာဝကြလေးတွေပြောကြည့်စမ်းဟိနှုတ်ထက်တက်သွားအောင်တဏ္ဍာဝုန်ိယတဏ္ဍာဂုဏတဏ္ဍာဝုန်ိယတဏ္ဍာဒေါသနိဂမနိယနိဂမနဟုတ်ပြီဖေ။အဲ့ဒီဝကြတွေကိုအခုတပြည့်တော့ဘာလို့တော့မှာလဲဆိုတဲ့အခါကျတော့သဘောတူအုပ်စုဖွဲ့တော့မှာပြောစမ်းဘာအုပ်စုဖွဲ့မှာလဲအခုကျတော့ဝကြရတဲ့အများကြီးပဲဒီမာရင်ကိုပဲ၄ဝကြလည်းပြောလို့ရတယ်၈ဝကြလည်းပြောလို့ရတယ်ဟုတ်လားဟေးဒီမာရင်ကို၁၀ဝကြ၁၈ဝကြဒီကလည်းပဲ၁နှစ်၁နှစ်၁နှစ်ဆိုတော့အများကြီးပဲနော်ဟောဝကြတွေအများကြီးပဲဟာဟောဝကြတွေအများကြီးဆိုတော့ရှင်ပြတို့မှတ်သားရတာတတော်လေးကိုရှုပ်ရှက်ခတ်သွားမှာဘလုံးထွေးဖြစ်သွားမှာဒါကြောင့်တပိတော့ဘလုံးမထွေးမဖြစ်ပဲねအကန့်အကန့်လေးねမှတ်လို့ရအောင်အပိုင်းအပိုင်းလေးတွေအုပ်စုတစုစီတစုစီတပြီတော့ခွဲပြတော့မယ်ဝကြအများကြီးကိုအုပ်စုဖွဲလိုက်ရင်ဒီလောက်ပဲရှိပါတယ်လို့အခုခွဲပြတော့မှာပရမအုဆုံးအုပ်စုစခွဲမယ်ဗျာအတူအုပ်စုပြောဟိအတူအုပ်စုမူလဝကြနဲ့မူလီဝကြအဓိပ္ပာယ်အတူတူတထက်ထဲကြတော့အုပ်စုခွဲပြမယ်အဲ့တော့တပြီတော့ဒီနေရာလေးကနေပြီးလှမ်းပြီးပန်ကြားကျင်တာကအွန်လိုင်းကနေလေ့လာနေကြတော့ဆရာတော်တန်ခါတော်အရှင်သူမြတ်များဖေ။အခုတပြိတော်ဝကြအုပ်စုခွဲတော်မယ်ဖေ။ခွဲတဲ့အခါအရှင်ဖျားများငကိုလိလာပြီးသားဖြစ်သောရွှေရည်ဆောင်ဏိယံနဲ့အလိုမဟုတ်ဖဲနဲ့တပြိတော်ကစာတင်သားတွေကိုလွယ်လွယ်ကူကူနဲ့ရအောင်အုပ်စုဖန်တီးထားတဲ့အုပ်စုဖြစ်တယ်။အကယ်၍ကိုကရွှေရည်ဆောင်ဏိယံအတိုင်းသဘောကျတဲ့အတူအုပ်စုအဆက်အုပ်စုအနွယ်အုပ်စုကိုသဘောကျလို့သုံးစုခွဲခြင်းနဲ့ခွဲဖေ။အခုကတော့တပိတော်ကအဲ့ဒီဏိယံရှုထောင်ရခွဲမှမဟုတ်ဖဲနဲ့သဘောတရားရှုထောင်ရကိုယ်တပည့်တွေကိုစာတင်တဲ့ကလွယ်ကူတယ်ခင်နာနဲ့အစဉ်ပြေတယ်ခစ်ကလေးတွေနဲ့အစဉ်ပြေတယ်အဲ့ဒီအစဉ်ပြေလောက်တဲ့လမ်းလေးကိုတပိတော်ကရွေးချယ်ထားတဲ့လမ်းလေးဖြစ်တယ်ဒါကြောင့်စာပေနဲ့ညီညွတ်မျှသစွာကိုယ့်ဘာသာစာပေတိုင်းခွဲမယ်ဆိုလဲခွဲလို့ရပါတယ်တပိတော်ကလည်းအဲ့ဒီလိုမဟုတ်ဘူးအလုတ်လုတ်တဲ့အခါမှာလွယ်ကူစေဖို့အတွက်တပိတော်ကအခုအုပ်စုကိုစုစုပေါင်းဘယ်နှစုဘယ်နှစုခွဲကြမှာလဲ5စုခွဲမယ်ဗျာစုစုပေါင်းဘယ်နှစုတည်း5စုစာပေမာတော့ဘယ်နှစုခွဲထားလဲ3စုခွဲထားတယ်တပည့်တော်တို့ကတော့ရေကူအောင်လို့မလို့ခွဲတယ်ခွဲနည်းဗျာပရမအောင်စပြီးခွဲပြီးဟေ့ဘာအုပ်စုလဲဟေ့အတူအုပ်စုမူလဝကြနဲ့မူလီဝကြသည်တဲ့အဓိပ္ပာယ်တစ်ထက်သေးတူတဲ့အုပ်စုတဲ့ပြောစမ်းမူလဝကြနဲ့ထက်ထဲတူတဲ့အုပ်စုတွေဟဲ့အချိန်လေးကနည်းနည်းလေးစားသွားလို့တပည့်တော်ပဲပြောတော့မယ်စာရရေအောက်ကကလေးတွေမစူးစင်းတဲ့အပေါ်မှာစာချနေတယ်အရှမ်းလို့ပြောလိုက်အပြင်ထွက်ခိုင်းလိုက်နော်စခွဲပြီဟဲ့စခွဲပြီဟဲ့ကြည့်အောင်ကျင်းကျဲပရမအုပ်စုဘာအုပ်စုလဲဟဲ့ကျင်းကျဲပါဠိလိုလေးပြောကြည့်ပေါင်းဟာသင်္ခေပဝိထာရသင်္ခေပဝိထာရအောက်စုလေသင်္ခေပဝိထာရပရမအောက်စုပရမအောင်ဆုံးဆရာသမားအခုပြောလိုက်ပြီးကျင်းကျယ်ကိုခေါ်ပြီးပြောလိုက်ပြီးပါဠိလိုပါလဲဟဲ့သင်္ခေပဝိထာရ
တို့ရလက်ထဲမှာပါလေးလေအေးကွင်ဟောတေးကွင်ဟောမျောကွင်အေးတူတူပေါ့ဟာတေးကွင်မျောကွင်တူတူပေါ့ဟာကြည့်နော်ကြည့်နော်အခုကြည့်နော်စောစောတော့ငါအေးကွင်းဟောတေးရွေးခူးကြတော့ခူးကြတော့ဗာခွင်းဖြစ်သွားလို့တော့စောစောတော့ငါတေးရွေးခူးကြတော့ရွှေခွင်းဖြစ်သွားပြီဟုတ်တယ်။ဩစောစောတော့ငါတေးရွေးခွင်းနဲ့အခုဩစောစောတော့ငါကြတော့ကျင်းနေတာဗောကျင်းနေတာဗောအခုကြတော့ကျင်းသို့တော့နောက်တကွင်းပြောင်းသွားလားပြောင်းပါဗျာနောက်တကွင်းလားဒီကွင်းဟာဒီကွင်းပဲလားဒီကွင်းဟာဒီကွင်းပဲလားရှင်းတယ်နော်ရှင်းတယ်နော်ဒါဆိုသင်္ခေပဝိထာရဆိုတာငါတပည့်ကြီးဒီတကွင်းဟာဒီတကွင်းပဲမူလဝတ်ကြမူလီဝတ်ကြအတိတ်ပဲလုံးဝပြောင်းလဲသွားမှုမရှိတဲ့ဘာအုပ်စုပါအတူအုပ်စုလေဩတကအတူအုပ်စုခွဲနေပါလေဆိုပါဘယ်ထွက်သွားတယ်လဲဒါလည်းဒီကွင်းပဲဒီလိုလုံးလေဒီကွင်းပဲတူလားတူပါရဲ့နောက်တကွင်းပြောင်းသွားတယ်လားဒီတကွင်းပဲလားဒီကွင်းပဲဘာအုပ်စုအတူအုပ်စုဩလုံးပြီအော်သင်းနေနဲ့ကိုလဲထွက်နေတာပဲ။အော်လွယ်ဟာ။သင်းနေနဲ့ကိုလဲထွက်နေတာပဲ။အတူအောင်စုဟေး။ဘောက်စုလေ။အတူအောင်စု။တွေ့ပြီနော်တွေ့ပြီနော်။အတူအောင်စုတွေ့ပြီနော်။ဟုတ်။ဘလိုလေးလုပ်လိုက်မလဲ။သင်္ကေတလေးနဲ့အဲတပည့်တော်လောလောဆယ်။တပည့်တော်အဲဒီလိုလေးဝိုင်းပြီးလိုက်မယ်။အတူအောင်စုဘောက်စုလေ။အတူအောင်စု။နောက်ထပ်ပြီးရှာအောင်မယ်နော်။နောက်ထပ်ပြီးရှာအောင်။နိဂမနိယနိဂမနာအလုံးသိပြီလားနော်နိဂမနာဆိုတာရှေ့မှာဆိုတဲ့ပါဠိလိုပြောရမလားအဲပါဠိလိုပြောမြန်မာလိုပြောကြည့်မယ်နော်တပည့်တော်တို့အာလေးတန်းတည်နေဘူးလားနေဘူးလားနေဘူးလေနော်နေဘူးလားအဲစာစီစာကုန်းဖြည့်လို့ရှိရင်နိဒံစာကုန်နိကုန်အပိုင်းမှန်အပိုင်းရှိတယ်နိဒံစာကုန်နိကုန်အပိုင်းသုံးပိုင်းရှိတယ်နိဒံဆိုတာကိုရေးမဲ့ခေါင်းစဉ်နဲ့လှန်ချိတ်ပြီးတော့ကိုရေးမဲ့အကြောင်းအရာလေးကိုအမြတ်မြတ်လောက်မိတ်ဆက်ပေးတာကိုအဲ့ဒါပါလေနိဒံအကျယ်တဝင့်ရေးတာကြတော့စာကုန်အဲ့ဒီအကျယ်တဝင့်ရေးပြီးသားကိုပဲသူရေးတာတည်းကစကလုံးတည်းအများကြီးကျဲလာတော့ဒီပါကွာတဲ့ငါတော့မလို့နားရအောင်လို့မလို့ဒီနေ့တနာ ਈ လုံးကြီးစာတင်းနေတာပါကွာတဲ့ငါပြောချင်တဲ့အကြောင်းအရာကဒါလေးပါကွာလို့နောက်ဆုံးမိ9မိနစ်လောက်ကလေးနဲ့အပြည့်ဖြတ်ပေးလိုက်တာအဲ့ဒါဘာလဲဟိဒီကောတကယ်တမ်းကျတော့တနာ ਈ လောက်ပြောတဲ့ဟာနဲ့9မိနစ်လောက်ပြောတဲ့ဟာမတူဘူးလားတူလားတူပါပါဗျာဒါပါပဲကွာဘာလဲဘာလဲဒါပါပဲကွာတူလဲဘာအုပ်စုဝင်သွားလဲအဲ့ဒီစာကိုဆိုတာနိဂမနိယကိုပြောတာစာစီစာကုန်းရေးတဲ့ကဘာကိုဆိုတာစာကိုဆိုတာဖုန်ကြီးစာပေဝက်ကြခွဲမှာနိဂမနိယရှင်းလာရေးနိဂုံးကတော့နိဂုံးပဲဒါဆိုအတူအဆုနောက်တစုထက်တွေ့သွားပြီအာနောက်တွဲပေါ့နော်နောက်တစုမဟုတ်ဘူးနောက်တစုမဟုတ်ဘူးအတူအဆုနောက်တွဲထက်တွေ့သွားပြီဒါဆိုအတူအဆုတွေပြန်ပြောစမ်းဟေ့နိဂမနိယဝိနာရာနိဂမနိယနိဂမနာဟုတ်ပြီနောက်တစ်ခုသွားမယ်ဒါပါလေသဗ္ဗာဂရဏသူ့ရဲ့တွဲဘက်ကအဘာဂရဏအဘာဂဒကျင်းနေလိုပဲဖြစ်စေငုံနေလိုပဲဖြစ်စေမထင်ရှားပါဘူးတဲ့အဲ့ဒီမထင်ရှားတာကိုထင်ရှားအောင်ပြောပြလိုက်တာပြောစမ်းမထင်ရှားတာကိုထင်ရှားအောင်ပြောပြလိုက်တာညမောင်မောင်ကြီးဖေဟာညမောင်မောင်ကြီးဖေဟာတပည့်တော်ဒီပေါ်မှာဖေဟာဟဲ့ဒီစာအုပ်ကလေးချထားတယ်ဖေဟာညမှောင်းနေတယ်နော်ဒီစောက်ကလေးချထားတယ်ဒီစောက်တောက်ပဲဟိုက်ခုံပေါ်မှာချထားတယ်ဗျာမီးပိတ်ထားမယ်ဗျာအရှင်ဘုရားတို့ဝင်လာပြီဖေဟာမြင်ရလားမြင်ရပါဗျာထင်ရှားလို့လားမထင်ရှားလို့လားမထင်ရှားပါဘူးအဘက်ခနဲ့ဆိုမီးဖွင့်လိုက်ဗျာမြင်ရလားမြင်ရပါဗျာမထင်ရှားလို့လားထင်ရှားသွားလို့လားထင်ရှားပါဘူးမီးမဖွင့်ခင်ပါဠိလိုမီးမဖွင့်ခင်အဘာဂဒမီးဖွင့်ပြီးတော့အဘာဂဒနာဒီစာအုပ်ဟာဒီစာအုပ်ပဲပြောင်းသွားလားပြောင်းသွားပါဗျာဘာအုပ်စုအတူအုပ်စုရှင်းအောင်ရှင်းလားဘာအုပ်စုအတူအုပ်စုဒါဆိုရင်ပရမအုပ်စုအုပ်စုနံပါတ်1နံပါတ်1ခဏန်းဝမ်းစပြီးတော့ရသွားပါပြီတဲ့ဘာအုပ်စုအတူအုပ်စုသင်္ကေပရမဝေဒနာအဘာဂဒ
လွယ်တယ်ဟေ့နောက်အစုတစုအတိုးအစုကဒါဆိုပြီးပြီအကြောင်းအကျိုးဆက်နွယ်တဲ့အုပ်စုပြောဟေ့အကြောင်းအကျိုးဆက်နွယ်တဲ့အုပ်စုစပြီးတော့ကိုရတို့တွေ့ပါပြီဗျာအကြောင်းအကျိုးဆက်နွယ်တဲ့အုပ်စုစပြီးတော့ကိုရတို့တွေ့ပါပြီဗျာတွေ့လားဟေ့မှန်ပါဗျာဘာလဲဟေ့ကာရဏပါဗျာဦးတိလာဆက်ပြီးသင်စရာလိုသေးလားမလိုပါဘူးဗျာဘုန်းကြီးဆက်ပြီးသင်အောင်ဆိုရင်လည်းဂျောနာထိုးထည်လိုက်တော့အကြောင်းအကျိုးကြီးပါဆိုမှတောက်တဲ့ပါဆိုမှတောက်တယ်အေးဘောတောက်တဲ့ပါစမတောက်တဲ့ဘောပုတ်တင်ညို့လို့မပြောနဲ့တော့လောက်ပါဟာ။ဩဒါပါတောက်တဲ့ပါစမတောက်တဲ့အေးဟုတ်တယ်တောက်တဲ့ပါစမတောက်တဲ့ဘောဟာ။ကာရဏဖလငကူကလေးကတည်းကတောက်တဲ့လို့ဩနေဘူးလား။ဩနေပါရဲ့ဗျာ။ပုတ်တင်ညို့လားလို့ဆရာသမားလာမမေးတော့နဲ့လေ။အကြောင်းအကျိုးဆက်နွယ်တဲ့အုပ်စု။ဘာအုပ်စုလဲဟေ့။အကြောင်းအကျိုးဆက်နွယ်တဲ့အုပ်စု။အကြောင်းအကျိုးဆက်နွယ်တဲ့အုပ်စု။နောက်တစ်ခုသွားပြီဟေ့။ဒန်လီယဒန်လီကရဏပြောစမ်းဟေ့။ဒန်လီယဒန်လီကရဏဒန်လီကရဏဆိုတာခိုင်မြဲအောင်အကြောင်းပြပေးရတာဒန်လီကရဏဆိုတာခိုင်မြဲအောင်အကြောင်းပြနေတယ်တို့နှစ်ခုဘလို့ထူးလဲနောက်ကြတော့ဆရာသမားစာဆက်ပဲရှင်းတင်ပါအခုတော့ဆရာမိတ်ဆက်ပဲရှင်းသေးတယ်ခိုင်မြဲအောင်အကြောင်းပြပေးရဟာအော်မင်းအဲ့ကောင်ရင်းရင်သင်္ကန်းချွတ်ကြီးနေအောင်မဲ့ဈေးထဲတွေ့ခဲ့တယ်အော်မင်းအဲ့လိုရတော့ဟုတ်တော့ပါကွာမင်းဟာလဲရုံအောင်ပြောစမ်းပါဟုတ်ဘူးဒီနေ့ကျမဒီကောင်ဖောက်သွားတာအဲ့အကြောင်းပြတာဟုတ်ဘူးလားဟောအဲ့လိုလားဟာဒီနေ့ကြမှာဒီကောင်ဖောက်သွားတဲ့အတွက်ကြောင်ကြောင်ကြောင်ဈေးထဲမှာဘာကျူးကြီးနေဧကတိတော့လောက်ပါအကုန်တော့မဟုတ်ပါဘူးနော်ဧကတိကျူးကြီးနေရှင်းလားဟေ့ဖောက်သွားတာကအကြောင်းဧကတိကျူးနေသွားတာကအကျိုးရှင်းရောရှင်းလားဟေ့ဒါဆိုရင်ဒန်လီယနဲ့ဒန်ဒီကရဏလဲပဲဘလိုဘလိုပဲဆက်သွဲအကြောင်းအကျိုးဆက်သွဲပြောပြောဒန်လီကရဏဒန်လီယနဲ့ဒန်လီကရဏဘလိုဆက်သွဲအကြောင်းအကျိုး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 ဆက်သွဲတဲ့အတွဲနှစ်တွဲတွေ့ပြီးသွားပြီနောက်ထပ်ပြီးတော့ရှာအောင်မေဟေ့ရှာအောင်မေဟေ့ကြည့်ပြောမေဟေ့လက်ထာကုဏဆိုတာကောင်းကျိုးကိုပြတာလက်ထာကုဏဆိုတာကောင်းကျိုးကိုပြတာတခါတန်းတင်လိုက်အောင်လားမင်းတို့မတင်သေးဘူးကောင်းကျိုးကိုပြတာဒါဆိုရင်လက်ထာကုဏကကောင်းကျိုးဆိုရင်လက်ထာကုဏီယာကကောင်းချောင်းပေါ့အကြောင်းလေးတော့ထဲကောင်းလေးတော့ထဲလိုက်အောင်လေလက်ထာကုဏီယာကဘာကျိုးဆိုရင်ကောင်းကျိုးဆိုရင်လက်ထာကုဏီယာဆိုတာကောင်းချောင်းကောင်းချောင်းကောင်းကျိုးပြောစမ်းဟေ့ကောင်းချောင်းကောင်းကျိုးအဲ့ဒါဆိုသူလည်းဘလို့ဘလို့ဆက်တယ်လေကျောင်းကျိုးဆက်တယ်ရှင်းအောင်ရှင်းလားမှန်ပါဗျာနောက်တစ်ခုလေလက်ထာဒေါသဆိုတာစိုးကျိုးကိုပြောတာလတ္ထဒေါသဆိုတာဆိုကျိုးဆရာဂုရုမတော်ဟေးဆရာဒီနေ့ကကြည်သေးကြည်ခဲ့သေးဘူးလားနင်ပါနဲ့နေတော့ဆွဲပြီးသွားရင်ကြည်သေးဘူးနော်အေးမကြည်သေးမှလတ္ထဒေါသဆိုတာဘာကျိုးလဲဟေးဆိုကျိုးအဲဒါဆိုရင်လတ္ထဒေါသီယကဆိုကျိုးရှင်းအောင်ရှင်းလားဒါဆိုရင်တွေ့သွားပြန်ပြီလတ္ထဒေါသီယလတ္ထဒေါသဒါဆိုရင်ဘလို့ဘလို့ဆက်နွယ်တဲ့အုပ်စုအကြောင်းကိုဆက်နွယ်တဲ့အုပ်စုပေါင်းဘယ်နဲ့တွဲဟေးတယ်ပြောဟင်ကာရဏဘာသာတန်ဒီဟောတယ်တန်ဒီကာရဏဟောပြီလရာဂုဏိယလရာဂုဏလရာဒေါတိယလရာဒေါသဘလို့ဘလို့ဆက်နွယ်တဲ့အုပ်စုပြောဘလို့ဆက်နွယ်တဲ့အုပ်စုနောက်တစ်ခါဆက်သွားတော့မယ်နော်ဒီတစ်ခါကျတော့အတိတ်တွေအားဖြင့်ဖြစ်စေဝကြရေးသားပုံအားဖြင့်ဖြစ်စေစန့်ကျင်ဘက်သဘောဆောင်တဲ့အုပ်စုပြောစမ်းဟိတိတိအားဖြင့်ဖြစ်စေဝကြရေးသားဖြင့်ဖြစ်စေစန့်ကျင်ဘက်သဘောဆောင်တဲ့အုပ်စုဆရာသမားစကားပြောတော့ရှေ့တုန်းကတော့အကြောင်းကျိုးဟမ်သဘောတူအုပ်စုလို့ပြောတယ်အခုကျတော့စန့်ကျင်ဘက်အုပ်စုလို့ဆရာသမားမတင်လိုက်ဘူးနော်စန့်ကျင်ဘက်အုပ်စုလို့တင်လားတင်ပါဗျာချက်ပါလေးထည့်ပေးအတိတ်ပင်အာဖြင့်ဖြစ်စေနောက်တစ်ခုဟေ့ရေးသားပုံအာဖြင့်ဖြစ်စေဟုတ်လားဟေ့အတိတ်ပင်အာဖြင့်ဖြစ်စေဝကြရေးသားပုံအာဖြင့်ဖြစ်စေဘာသဘောဆောင်တဲ့အုပ်စုသဘောကြပါစေတေချာကြီးဆိုင်ဒီစကလုံးလေးတွေကတာသွားတယ်ဒီစကလုံးလေးတွေကပြောစရာရှိလို့မလို့ဒီစကလုံးလေးတွေသုံးတာပြောစရာမရှိရင်စံကျင်ပဲအုပ်စုတန်းပြောပြမှာပေါ့ရှင်းလားစံကျင်ပါအုပ်စုလို့တန်းပြောပြမှာပေါ့အဲ့ဒီလိုမပြောဘူးဘယ်လိုပြောလဲနှစ်ချက်နဲ့ပြောတယ်ဘာအားဖြင့်ဖြစ်စေဝကြရေးသားပုံရေးသားပုံဘာလဲဝကြရေးသားပုံအားဖြင့်ဖြစ်စေဘာစံကျင်ပါသဘောဆောင်တဲ့အုပ်စုစံကျင်ပါသဘောဆောင်တဲ့အုပ်စုစံကျင်ပါသဘောဆောင်တဲ့အုပ်စုပြောမယ်ဟေ့တွေ့တဲ့အတိုင်းလေးပြောလိုက်မယ်ဟေ့
စောစောကတော့အောက်လိုင်းသားတယ်ဆိုတော့အခုဒီတစ်ခါကြာရင်တော့အန်ဒီကလည်းမင်းကိုမေတိုးတို့အန်ဒီလေးဝယ်ထောင်းဟာဒီလိုညကြအန်ဒီသိပ်လို့တာလေ။အော်ဝယ်ထောင်းလေ။ဟောပတ်စံဆရာမအဲ့လောက်မမွေးဘူးအဲ့လောက်ကတော့မမွေးဘူး။တပည့်တွေတဲ့သုံးမဲ့ပစ္စည်းကတော့မမွေးဘူးဟိ။ဆရာသမားကားတဲ့ကတော့မွေးတယ်ဟုတ်တယ်။ကိုမွေးလို့မလို့သူများကကတ်စီရတာ။သူများကကတ်စီရတာလည်းကောင်းတယ်။အော်နှလုံးရောကမရတော့ဘူး။အဲ့လိုမဖြစ်ဖြစ်ကားပိုင်ရှင်နေကြတော့ဖြစ်ဖြစ်မဖြစ်ဖြစ်မှာဟာရေဟောရှေ့ကြကြိုင်းကွာကွာအေးလိုက်နေကြဟောသူတို့ဟောပဲပြာရခက်နေဒီတခါအနီလေးနဲ့လောက်ပေးမယ်ဟေးဘာသဘောဆောင်ဒေဝရာဖြစ်ဖြစ်စေရကြဂျေသားဘုံအားဖြင့်ဖြစ်စေစန့်ကျင်ဘက်သဘောဆောင်ဟုတ်တယ်စန့်ကျင်ဘက်သဘောဆောင်ဆိုတော့အနီနဲ့ကြိုက်တယ်လေမတည့်တဲ့လူကမင်းနေချစ်ရတာလေမရောက်ဆိုမင်းနေမင်းနေက negative negative ကဲကြည့်သားဟေးအယိုးအထူးအယောကတာမင်ညအထူးကဝိသေသစัจဉ္ဇမေသဘောဆောင်လားဟာတာမင်ညဝိသေသသိရှင်းကြလို့ပေါ့ဗျာနားလဲပါတယ်ဗျာနော်နားလဲပါတယ်ဗျာကဲသူ့ကိုသူ့ကိုလည်းအဝိုင်းတော့ဝိုင်းမယ်သူကအနီဝိုင်းဆိုတော့ကတော်တော်ရပါတယ်နော်အနီဝိုင်းလေးနဲ့ဝိုင်းလိုက်ချီကျူးပြည့်တင်ချီကျူးကတန်ပါပန္တာပြည့်တင်တာကဂရဟာသူရောစัจဉ္ဇမေသဘောဆောင်တာပေါ့နောက်တွေ့သေးလားဟာသူတို့လည်းလျော်လျော်လျော်စန့်ကျင်တွားအနွားရာသူကဗျက်တိတွေကဟုတ်သူလည်းဘာသဘောဆန်လဲစန့်ကျင်ဘာသဘောဆန်စန့်ကျင်ဘာသဘောဆောင်လဲဒါဆိုစန့်ကျင်ဘာသဘောဆောင်တဲ့အဥစုကတော့လွယ်တယ်တာကြီးရှင်းတယ်မလို့ဘူးဘ ᱹ ဒူတွေဘ ᱹ ဒူတွေဘ ᱹ ဒူတွေလည်းပြန်ပြောသေးဟိဘာမညာဝိသေသဒါစัจဉ္ဇမေသဘောဆောင်တဲ့အဥ္စုအာလုံအဥ္စုဘယ်နှစုပြီးခဲ့ပြီလဲဘောဥ္စုပရမအဥ္စုဘာအဥ္စုအတုဥ္စုဘာ၄လဲသင်္ကေတိမာယာသဗ္ဗာမရာသဗ္ဗိကရဏာဒီရမီယာဒီရဏာဒုတိယဘာအဥ္စုအတုဥ္စုအဲ့ဒါကြီးထွက်ချလာတယ်တော့။ဩမလေးဒီနာလှင်နေဗျာ။နာလှင်နေဗျာနော်။အဲ့တော့ဘာလို့ဆိုလဲဟာ။ကျောင်းရုပ်ဆက်တယ်လို့ဆို။ဒီတခါဘာလို့ဆိုလဲ။ဒီမြန်မာပြည်ကဘာလို့လဲဒီနေ့ဆက်တယ်လို့ဆိုတော့လဲလို့ဆို။ရှေ့ကဟာကတော့ရှေ့မှာတင်ပြီးသားဆိုတော့ဖြုတ်ခဲလို့ရသွားပြီ။ဒီကကြတော့ဒီစကားပြောတဲ့အခါဖတ်ခနဲ့ပြောလို့ရတဲ့ဟာလေးပဲ။လုံးလိုက်တော့မယ်။ဘာဆောင်လဲအုပ်စုစန့်ကျင်ဘက်သဘောဆောင်လဲအုပ်စုရှိကဟာလေးတော့ခေါင်းလေးကမှတ်ထားမယ်နော်။စန့်ကျင်ဘက်သဘောဆောင်လဲအုပ်စုဘာလဲလဲဟေး။သာမန်ရာဝိရာသာဝနာကရာမာယာယတိယကဘယ်နှစ်တွဲပဲကျန်တော့လဲ။နှစ်တွဲ။နှစ်တွဲဆိုရင်အဲခေါင်းလေးတော့ပေါ့သေးသေးမတက်နဲ့ဒီခေါင်းလေးမာနာကြီးတယ်။မာနာကြီးတယ်။လာပြီဟေးလာပြီဟေးလာပြီဟေးဝကြရမဆိုတာဆရာသမားစောစောကပြောလိုက်ပြီဝကြရမဆိုတာဘာလဲရှိဝကြကိုအထာရဆရာရေးလိုက်တယ်စာဖတ်သူကကြီးလိုက်တယ်အဲ့ဒီဝကြရေးတော့ဒါဆိုလို့ရှိရင်ဒါဆိုလို့ရှိရင်အော်ဝိဉ္ဇာပုံနိုင်ရသူလှူလိုက်တဲ့သင်္ကန်းကတန်ဖိုးဘလောက်မြန်ပေးရတာပါလေအော်ဒါဆိုလို့ရှိရင်ဒီလိုကတော့မဟုတ်သေးဘူးဒါတခုဒီနေရာတော့ရှိကိုရှိရမှာရှိကဝကြကိုဖတ်လိုက်တဲ့အခါမှာစာဖတ်သူရဲ့စိတ်ထဲမှာကလိကလိဖြစ်လို့အဲ့ဒီကလိကလိလေးဖြစ်တာလေးကိုဖြေးပေးခြင်းလို့နောက်ကဆက်ရေးတဲ့ဝကြကိုဒါလေဝရဏမောကလိကလိဖြစ်နေနှစ်နီးတင်ပေးမယ်အဲ့တော့ကြတော့လေလုံးဝကိုအပြစ်တင်တဲ့လေးတန်ပါပြီးကလိကလိဖြစ်တာရဲ့ရိုးရိုးသိခြင်းကမတ္တကလိကလိဖြစ်တာရဲ့ကလေးကလေးဖြစ်နေဗန်နီလေဗန်နီနဲ့ပဲဖြစ်ဖြစ်ကလေးကလေးဖြစ်လို့နောက်ကဝဲကြကဖြေရှင်းပေးခြင်းလို့ရေးရင်အဲ့ဒီဝဲကြဝဲကြရမဝဲကြခေါ်တယ်ဒါဆိုရင်ဝဲကြရမဝဲကြသည်ရှေ့ကဝဲကြနဲ့ဒိဗ္ဗေတူတာလည်းမဟုတ်ဘူးဟုတ်လားအကြောင်းအကျိုးဆက်နွယ်တာလည်းမဟုတ်ဘူးစန့်ကျင်ဘက်သဘောဆောင်တာလည်းမဟုတ်ဘူးသို့တော့ရှေ့ကဝဲကြအဒိဗ္ဗေနဲ့တခြားစီလည်းမဟုတ်ဘူးမဟုတ်ပြန်ဘူးအဒိဗ္ဗေဆက်ဆက်ယုံလေးပဲဆက်ဆက်တဲ့အုပ်စုပြောစမ်းဟဲ့အဒိဗ္ဗေဆက်ဆက်ယုံလေးပဲ
ဘာလို့ဆိုလဲဒိဗ္ဗေဆက်ဆက်မှုအဓိပ္ပာယ်ဆက်ဆက်မှုတော့ရှိနေတယ်နော်ဘာလဲမဟုတ်တူတူရှိဝကျန်တဲ့အဓိပ္ပာယ်တူတာလည်းမဟုတ်ဘူးဘာလဲမဟုတ်အကြောင်းကျောဆက်နေတာလည်းမဟုတ်ဘူးဘာလဲမဟုတ်ဆန်းကျင်ဘက်သဘောဆောင်နေတာလည်းမဟုတ်ဘူးတို့ရှင်းဝကြအတိတ်ပဲနဲ့လုံးလုံးတခြားစီတော့လဲမဟုတ်ဘူးဆက်ဆက်မှုတော့ဂွင်းဆက်ချိတ်မှုတော့အချိရှိတယ်ရှိတာဂွင်းဆက်ချိတ်မှုရှိတာဩအတိတ်ပဲအားဖြင့်ဂွင်းဆက်ချိတ်မှုတော့ရှိတယ်အကြောင်းကျောဆက်နေတာလည်းမဟုတ်ဘူးတူတာလည်းမဟုတ်ဘူးဆန်းကျင်ဘက်သဘောဆောင်တာလည်းမဟုတ်ဘူးတို့အတိတ်ပဲအားဖြင့်ချိတ်ဆက်မှုတော့ရှိတယ်ရှိနေတယ်ဝိဇာပုံအရှင်သူရိန်ကတာဝိထိကိုသွားတယ်နောက်ကပါကြပါရေးလေဩအဲ့ဒီလိုတာဝိထိကိုသွားတယ်ဆိုတာဩဟွာဟွာစီကိုပဇင်းယူစီကိုအကျွေးတောင်းမို့သွားတာပေါ့ကွာရှင်းလားတာဝိထိကိုသွားတယ်ဆိုတော့ဒီကောင်ပါပါကြောင့်မြန်သွားတာပါလေဘလို့ကတီတီပါဘာလို့ဖို့မြန်သွားတာပါလေဘာလို့ဖို့သွားတာပါလေဩအကျွေးတောင်းဖို့ကရှင်းလားဟာတင်ငန်းလှူတယ်တဲ့ဟာတင်ငန်းလှူတယ်ဆိုတော့တတိဆိုတော့ဘလို့လဲအဲကိုစိကတတိဆိုရင်တော့အကောင်းစားမလို့ထင်ပါရဲ့မဟုတ်ဘူးမင်းတစုံအဖိုးတထောင်တောင်ထိုက်တာတထဲတထဲကိုအဖိုးတထောင်တောင်ထိုက်တာရှင်းလားအဲ့ဒီလိုလေအဲ့ဒီလိုလေရှင်းရကြနဲ့အဓိပ္ပာယ်ဆက်တယ်မှုတော့ရှင်းတယ်တူတာလည်းမဟုတ်ဘူးစန့်ကျင်နေတာလည်းမဟုတ်ဘူးကြောင်းကျိုးဆက်နေတာလည်းမဟုတ်ဘူးသို့တော့လုံလုံကင်းလေမကင်းနိုင်ဘူးအဓိပ္ပာယ်ဆက်ယုံတာဆက်တဲ့အုပ်စုပြောရင်လေးခုမြောက်အုပ်စုပြီးသွားပြီဒါပဲတရားဝင်ကြမလို့နောက်ဆုံးဘိတ်အဲ့နဲ့လွယ်တဲ့အုပ်စုသွားကြရအောင်ဘာလို့ဆိုလဲနောက်ဆုံးဘိတ်အဲ့နဲ့လွယ်တဲ့အုပ်စုအတိတ်ပဲလုံးဝနှီးနွယ်မှုမရှိတဲ့အုပ်စုပြောရင်အတိတ်ပဲလုံးဝနှီးနွယ်မှုမရှိတဲ့အုပ်စုပြောရင်အတိတ်ပဲလုံးဝနှီးနွယ်မှုမရှိတဲ့အုပ်စုအတိတ်ပဲလုံးဝနှီးနွယ်မှုမရှိတဲ့အုပ်စုဟေ။ဘာလို့ဆိုလဲ။အတိတ်ပဲလုံးဝနှီးနွယ်မှုမရှိတဲ့အုပ်စု။ဘာလို့ဆိုလဲ။အတိတ်ပဲလုံးဝနှီးနွယ်မှုမရှိတဲ့အုပ်စု။ရှေ့ကကြော်ဟိတ်အကြောင်းကိုပြောနောက်ကဒွေးအကြောင်းကိုပြောစောစောပြောတယ်တဲ့ဘာသာပြီ။ရှေ့ကတိန်တောင်အကြောင်းကိုပြောနောက်ကဖျားကြီးအတွင်းအကြောင်းကိုပြောရှင်းလား ဆက်ဆက်မှုရှိလားရှိပါဗျာရှေ့ကလောဘမှုအကြောင်းပြောနောက်ကဒေါသမှုအကြောင်းကိုပြောရှင်းလားရှေ့ကမင်းသားအကြောင်းကိုပြောနောက်ကမင်းသမီးအကြောင်းကိုပြောအတိတ်ပဲဆက်ဆက်မှုမရှိဘူးနော်တကန့်စီနော်အဲ့ဒီလိုတကန့်စီကိုတစ်ခုပြီးမှတစ်ခုပြတဲ့အုပ်စုအတိတ်ပဲလုံးဝနှီးနွယ်မှုမရှိသောအုပ်စုပြောရင်အတိတ်ပဲလုံးဝနှီးနွယ်မှုမရှိသောအုပ်စုကြက်ချီကကလေးနဲ့ခတ်လိုက်တယ်ဘာလို့လဲအတိတ်ပဲလုံးဝနှီးနွယ်မှုမရှိတဲ့အုပ်စုကျက်ချီကကဒန်လီဘက်ပါပေါက်တာလို့ sorry ဒါဆိုစုစုပေါင်းအုပ်စုဘယ်နဲ့စုလဲဟိမာစုစုစုပေါင်းအုပ်စုဘယ်နဲ့စုလဲဟိမာစုစပြောမယ်ဟေးဘာအုပ်စုအတူအုပ်စုဘာတွေလဲဟိယင်ကေရာဝိဒါဒုတိယဘာအုပ်စုအကြောင်းကျိုးဆက်နေတဲ့အုပ်စုဆက်နွယ်နေတာမလို့ဆက်ပြီးတဲ့မြင်းချောင်းလေးနဲ့လှုပ်ထားတယ်လှုပ်ဟိပါဒနာပါဒနာဒတိယဒတိယကရဏကရာဒုတိယကရာကုဏကရာဒတိယကရာဘောဓဒတိယဘာအုပ်စုစံကျင်ဘက်သဘောဆောင်တဲ့အုပ်စုစံကျင်ဘက်သဘောဆောင်တဲ့အုပ်စုအနီရောင်လေးနဲ့ခြေသပေးထားတယ်လှုပ်ဟိကာမိယဝိဒကာစတုထပါအုပ်စုအတိတ်ပဲဆက်ဆက်ယုံတာဆက်ဆက်တဲ့အုပ်စုဘာအုပ်စုလဲဟေးဘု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 လဲဟေးနောက်ဆုံးပိတ်ပင်စမမြောက်ကြတော့ဘာအုပ်စုခေါ်လဲအတိတ်ပဲလုံးဝနှီးနွယ်မှုမရှိဆက်သွယ်မှုမရှိတဲ့အုပ်စုဘာလဲဟေးဒါကြောင့်တပည့်တော်တို့လေးလာထားသောနိယံအပါဖြစ်သောအုပ်စုနိယံမပါဖြစ်သောအုပ်စုဘလို့ပဲရှိရှိသူတို့ကိုအုပ်စုအနေအချင်းခွဲလိုက်တဲ့အခါသဘောတူရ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 လေးတွေပေါင်းလိုက်တဲ့အခါစုစုပေါင်းဘယ်နှစုထွက်သွားအတူအုပ်စုအကြောင်းကျိုးဆက်နွယ်အုပ်စုစန့်ကျင်ဘက်သဘောဆောင်အုပ်စုဆက်ဆက်ယုံဆက်ဆက်တဲ့အုပ်စုအဓိပ္ပာယ်ဆက်ဆက်မှုမရှိတဲ့အုပ်စုလို့အုပ်စုဘယ်နှစုလဲ
ငါးစုကိုကြည်အောင်လုပ်ခဲ့ပါနိယမပါတဲ့ဝကြသည်ဒီဥစ္စာမှလွဲလို့တခြားပု္ပ္ပာဝကြတို့အနုတန်တွေဝကြတို့အာနိယမဝကြတို့စသဖြင့်နည်းနည်းပါးပါးလေးတွေရှိသေးတယ်အဲ့ဒီဟာဒီထူးထူးခြားခြားတပြည့်တော့သင်စရာမဟုတ်ပါဘူးအရှင်မြတ်တို့ကဝကြသင်ရင်တဲ့ဒါကိုတနည်းအားဖြင့်ဟဲ့လိုလေးလည်းခွဲလို့ရတယ်ဟဲ့လိုလေးလည်းခွဲလို့ရတယ်လို့ပြောတဲ့ရင်ကိုဖတ်ခနဲ့ချက်ခနဲ့ခေါင်းနဲ့ရောက်တယ်မိန်းကတော့အခုဘောမှာရေးထားတဲ့အုပ်စုကတော့ဒါမိန်းပဲပေါ့ဗျာနောက်နည်းနည်းပါးပါးလေးကျန်တယ်ကျန်တာကိုသိခေါင်းနဲ့မတွေ့တဲ့ရှင်းလားဟေးဆရာသမားသင်ရင်းတဲ့အရာတွေကလည်းပေါသွားမယ်အခုဒီမှာရှိတဲ့ဟာကတော့မနေ့ပြန်ဒီရောက်တဲ့ကအလွတ်ပြောရမယ်အလွတ်ပြောပြရမယ်ရအောင်လုပ်ခဲ့ပါလို့ပြောဒီနေ့ဆိုတော့ဒီလောက်ပါဗျာကြွ